ငါနာမည်ကကြောက်ပိုင်ငါကကူးပြောင်းလာသူတယောက်လွန်ခဲ့တဲ့ငါနှစ်ကစနစ်ကငါကိုဒီနေရာမှာပြစ်ချခဲ့တယ်သူကကောက်ကိုအစွမ်းထက်တဲ့ကျင့်စဉ်တွေမတင်ပေးခဲ့ဘူးကြက်မွေးခိုင်းတဲ့ထင်းခုတ်ခိုင်းတဲ့ပြီးတော့မနေ့ကပဲသူကအသက်ကြီးပြီးတေးသွားခဲ့တယ်အိမ်ရှင်ရင်ငါသွားတော့မယ်ဘိုင်းစနစ်တယ်လားစနစ်မင်းကတော့တကယ်ကိုရှက်ဖို့ကောင်းလိုက်တာမင်းကတော့တကယ်ကိုလူမိုက်ပဲမင်းကတော့ဆက်ဆုပ်ဖို့ကောင်းလိုက်တာမင်းကငါကိုဒီလိုငရဲခန်းစီခေါ်လာပြီးအ ਨੇ ဆုံးတော့မင်းမသိခင်မှာကျင့်စဉ်လေးတစ်ခုလောက်တော့ပေးခဲ့တင်တာပေါ့ကိုအားကိုရှောင်းပိုင်အိမ်ကိုစောင့်ထားလိုက်ရှောင်းဟေးငါနဲ့အတူထင်းလာခုတ်ဟန်လင်အာမင်းဒီနေ့ဘယ်မှမလုပ်ဘူးအေးစစ်စစ်လက်နဲ့ချပြီးငါရဲ့မယားငယ်ဖြစ်လိုက်စမ်းမဖြစ်နိုင်ဘူးမင်းလက်ထဲရောက်ရမယ့်အစားငါတေးလိုက်တာကမှပိုကောင်းဦးမယ်အကိုဖုန်းအဲ့ဒါကမြေပြင်ကန့်တက်နေမြေဖြစ်တဲ့တားရဲမြောက်များစွာရှိတဲ့တောင်တန်းတွေလေဘာကိုကြောက်နေတာလဲသူကအသက်ဆွမ်းအားတွေထိခိုက်နေတဲ့ရွှေဦးတိုင်ဆင့်ကျင့်ကြံသူလေးဒီထဲဝင်သွားရင်သူတေးမသေးချတယ်ငါတို့ဒီအစိုးမှာပဲစောင့်နေကြမယ်အဖော်ဒဲလ်စ်တို့မင်္ဂလာပါကျွန်တော်တို့ဘယ်ကိုင်းကလဲဆိုတာမေးလို့ရမလားခံမှန်းကြည့်လေကျွန်တော်ကိုမေးလို့ရမလားခမရဲ့ကျင့်ကြံမှုအဆင့်ကဘယ်လောက်လဲကောင်းကင်လူသားအဆင့်ပဲအော်အဆင့်မြင့်ပညာရှင်တယောက်ပဲတထေးကျွန်တော်တို့ရဲ့ကျင့်ကြံမှုလောကမှာအဲ့ဒီလိုအဆင့်မျိုးရှိလို့လားတထေးသူကခမကိုစားနောက်နေတာမင်းလိုတာမန်လူသားကဒဏ်ရာရထားတဲ့မိန်းကလေးတယောက်ကိုမြင်မိသေးလားပြောစမ်းမပြောရင်မင်းကိုငါတတ်ဖြစ်မယ်ဒီအေးတဲ့လေကဘယ်ကလာတာလဲမင်းလိုတာမန်လူသားကမသေးမျိုးတယောက်ရဲ့ဒေါသကိုမြင်လိုက်စမ်းဒီမိဘတွေကဘာတွေလဲငါမင်းကိုတတိပေးလိုက်မယ်အခုချက်ချင်းမထွက်သွားရင်ငါခွေးကိုခေါ်လိုက်မှာနော်နတ်ဖျားသားရဲတကောင်သွားမြန်မြန်ထွက်ကြအဲ့ဒါနတ်ဖျားသားရဲတကောင်စောက်ရှောက်နေတဲ့တာကောက်ကွင်းပြင်ပဲဒီနေ့ခေတ်ကလေးတွေကဘာလို့ဒီလောက်တောင်ကြောက်တတ်ကြတာလဲကန်ဆိုးလိုက်တာထင်းခုတ်ရင်းနဲ့လူတယောက်ကိုတွေ့ရတယ်ပိန်လေးနဲ့ဘာလို့ဒီလောက်တောင်လေးနေရတာလဲဘာလို့ဒီလောက်လေးတာလဲမင်းတို့လာပြီလားငါရဲ့ဝိညာဉ်စွမ်းအားတွေဖိနှိပ်ခံထားရတယ်မဟုတ်ဘူးဖိနှိပ်ထားတာမဟုတ်ဘူးဒီလောကရဲ့ဥပဒေတွေကအယမ်းကိုနက်နဲလုံးနေတာဒီမှာငါရဲ့ဝိညာဉ်စွမ်းအားတွေကသမုဒ္ဒရာထဲစီးဝင်နေတဲ့စမ်းကြောင်းလေးတစ်ခုလိုပဲဘာလိုက်လေးတောင်မထနိုင်ဘူးဒါပဲနေရလဲမင်းကငါတို့ရဲ့နောက်ဖေးလမ်းကြားလေးပြုတ်ကျလာတာငါကမင်းကိုကောက်ထားလိုက်တာဘလို့နေသေးလဲမျိုးတွေကစေကန်းကိုခေါ်သွားပေးရမလားဒီလူမှာဝိညာဉ်စွမ်းအားလှိုင်းကြရက်ဆိုတာလုံးဝမရှိဘူးတာမန်လူသားတသက်ပဲမဟုတ်ဘူးအဲ့ဒါမဟုတ်သေးဘူးဝေဖန်ကလက်ကွက်တွေနဲ့ပြည့်နေနေတာဒါကတေချာပေါက်ထောင်ချောက်တစ်ခုပဲဘလို့လုပ်ပြီးတာမန်လူသားတယောက်ကဒီလိုကန့်တက်နေမြေရဲ့အလဲတဲတဲမှာရှိနေနိုင်မှာလဲသူကအသွင်ယူထားတာလားဒါမှမဟုတ်ရုပ်သေးရုပ်လားဒါပဲနေရလဲမင်းကဘသူလဲမင်းရဲ့ရည်ရွယ်ချက်ကဘာလဲအေးငါကလူတယောက်ကိုကယ်ထားမိတာကိုအခုတော့ငါအကျွေးတင်နေတယ်လို့မျိုးပဲဒီမိမကဘာလို့ဒီလောက်တောင်ယဉ်ကျေးမှုမရှိတာလဲငါနာမည်ကရှောင်းပိုင်ဒါကလောင်ပင်းရွာငါမှာဘာရွယ်ချက်ရှိနိုင်မှာလဲမင်းကတေးလူမျိုးပွားဖြစ်နေလို့ငါကကောင်းမှုတစ်ခုလုပ်ပေးလိုက်တာပါမင်းနာလိုက်ဦးမင်းနေချင်းရင်နေမသွားချင်းရင်လဲသွားငါအိမ်ကြီးချင်းစီကချေးထားတာပြန်ပေးလိုက်အောင်မယ်သူထွက်သွားလိုက်တာလုံးဝကိုတတိမထားဘဲနဲ့ငါသာရန်သူဆိုရင်သူတေးမတေးချတယ်ဒါကတရုပ်ဆောင်နေတာမဟုတ်ပုံပဲဖြစ်နိုင်မှာမလားသူကတကယ်ပဲဒီမှာနေတဲ့တာမန်လူသားတယောက်ဖြစ်နေတာလားအတော်ကြီးရှိုးအိမ်မှာလားကျွန်တော်ချေးထားတဲ့ပေါက်တူးကိုပြန်ပေးမလို့အော်ရှောင်းပိုင်ကိုအထဲဝင်လာခဲ့ပါဒါကပေါက်တူးအဟောင်းလေးတစ်ခုပါအထူးတလဲလာပေးစရာမလိုပါဘူးမင်းကလည်းအရန်ရင်ကြီးလုံးနဲ့ပေါက်တူးဒီလှပတဲ့မိန်းကလေးကဘသူလဲကျွန်တော်လမ်းမှာကောက်လာတာပါလမ်းပြောင်းနေပုံရတယ်မကြောက်ပါနဲ့အမဒီရွာကလူတွေအားလုံးကစိတ်ထားကောင်းကြပါတယ်အော်ရှောင်းပိုင်ရင်နောက်တစ်ခါမင်းပေးတဲ့ဟင်းသီးဟင်းရွက်မျိုးစေ့တွေကတကယ်ကောင်းတယ်ငါနောက်ဖေးကကော်ဖီထုတ်တွေကအရန်ကြီးထွားလာတယ်တခုလောက်ယူသွားပြီးမြည်ကြည့်ပါချင်းရုံးမြက်ဝိညာဉ်ပေါင်းစီပန်းဒါတွေကအပြင်လောကမှာစီးစိမ်ဥစ္စာနဲ့ညီမျှတဲ့ဝိညာဉ်စင်းမြက်တွေလေသူကဒီလိုမျိုးထင်းလို့ပဲသုံးနေတာလားခြံထဲမှာအချောက်ခံထားတယ်ဒါကိုယူအခုပဲခူးထားတာလက်ဆက်ပဲကျေးဇူးတင်ပါတယ်အတော်ကြီးအဲ့ဒါကမြင့်မြတ်တဲ့ဆေးပဲသူကကော်ဖီထုတ်လို့ခေါ်နေတယ်ပြီးတော့သူကအလက်ကားပေးလိုက်သေးတယ်ငါနားလဲပြီးဒါကထောင်ချောက်ဒါကတေချာပေါက်ထောင်ချောက်ပဲကျမတို့ရှူလီကိုင်းရဲ့အရင်မြစ်တွေအားလုံးကဒီဟင်းသီးဟင်းရွက်ချန်တော်မရှိဘူးဒါကငါရဲ့စိတ်ကိုရှုပ်ထွေးအောင်ဝေဖန်ကဖန်တီးထားတဲ့လှည့်စားမှုတစ်ခုပဲခိုင်းချုပ်ရှင်းပြစမ်းတားရဲမြောက်များစွာရှိတဲ့တောင်တန်းမှာတကယ်ကိုကြောက်မက်ဖွယ်ကောင်းတဲ့အရာတစ်ခုရှိနေပါတယ်။ဒါကရှေးခေတ်အစွမ်းထက်သူတယောက်ရဲ့တိတ်ဆိတ်တဲ့နေအိမ်ပဲဖြစ်ရမယ်။အဲ့ဒီမှာနတ်ဖျားလက်နက်တွေရှိတယ်။နတ်ဖျားသားရဲတွေရှိတယ်။ဒါပေမဲ့အဲ့ဒါကိုစောက်ရှောက်နေတဲ့သူကတော့တာမန်လူသားတယောက်လိုပဲ။ခိုင်းကျုပ်ဒါကသေးငယ်တဲ့ကိစ္စမဟုတ်ဘူး။မဟုတ်ဘူး။အဲ့ဒီလူကတာမန်လူသားပဲငါကိုယ်တိုင်မြင်ခဲ့တာသူကငါရဲ့စွမ်းအားကိုကြောက်လွန်းလို့တင်မတက်ပဲသူကအဲ့ဒီတကားကွင်းပြင်မှာမွေးဖွားလာတဲ့ကံကောင်းတဲ့သူတက်ပဲသူကတကားဆောင်ပဲတကယ်ယတနာတွေကအထဲမှာရှိမှာတာမန်တကားဆောင်တယောက်အန်ရမရှိရင်အကျိုးကျေးဇူးလည်းမရှိဘူးငါရဲ့အမိန့်ကိုလက်ဆင့်ကမ်းလိုက်ခိုင်းရဲ့ထိတ်တန်းကျင့်ကြံသူတွေကိုစူးစီးပါပိုက်စာနေလားအစားစားပါအခုလေးတင်ချက်ထားတာတကယ်ပဲဝေဖန်တဲ့သူ့လူတွေကဘာမှကောင်းတာလုပ်နေတာမဟုတ်ဘူးထွက်သွားမင်းပေးတာကိုစားမဲ့စားငါတေတာကမှပိုကောင်းဦးမယ်ဟေးမင်းဘာလို့ဒီလောက်တောင်ကျေးဇူးကမ်းရတာလဲငါမင်းကိုကယ်ထားတာကိုအခုတော့ငါမင်းကိုကျွေးနေရတယ်တရက်ဆက်ပြောနေတာပဲစားမလားမစားဘူးလားမင်းတဘောပဲဘာဖြစ်နေတာလဲငါခန္ဓာကိုယ်ကငါစကားကိုနားမထောင်တော့ဘူးသူငါ့ကိုဘာလုပ်လိုက်တာလဲမိန်းကလေးတွေကတော့မဟုတ်ဘူးလို့ပြောပေမဲ့သူတို့ရဲ့ခန္ဓာကိုယ်တွေကတော့ရိုးသားလွန်းကြတယ်သူကစကားတခုံးပဲပြောလိုက်တာကိုငါမခုခံနိုင်တော့ဘူးသူပေးတဲ့အစားအစာကအစိတ်မဟုတ်ဘူးကောင်းကင်ဘုံကိုပြန်တန်းနိုင်တဲ့နတ်ဖျားအရာဝတ္ထုပဲငါ
ငါကသူ့ကိုဝေဖန်အောက်ကတာမန်လူတယောက်လို့ထင်မိခဲ့တဲ့အကယ်၍လှည့်စားမှုကအတုဆိုရင်လောင်ပင်းရွာကမြင်ကွင်းကတကယ်ပဲဖြစ်နိုင်မလားဆရာကြီးကျမအသက်ကိုချမ်းသာပေးပါဒီတပည့်ကမျက်စိမမြင်ပဲမိုက်မဲခဲ့ပါတယ်ဒီတပည့်ကအချိန်ပေါင်း1000တည်တင်ပါတယ်ဆရာကြီးခမည်းကအရန်ကိုစိတ်တဘောထားကြီးမြတ်ပါတယ်ကျေးဇူးပြုပြီးကျမလိုတပည့်လေးတယောက်နဲ့မပတ်သက်ပါနဲ့မင်းအခုဘာလုပ်နေတာလဲထမင်းစားနေတာလေဘာလို့ဒီလောက်တောင်စူညံနေတာလဲမင်းငါးခေါင်မိုးတောင်ဖျက်ဆီးလိုက်သေးတယ်မင်းကောင်းထိပြီးအယူဖြစ်သွားတာလားကြောက်ရှောင်ပိုင်းကတကယ်ပဲဟူရန်ခိုင်းကမဟုတ်ဘူးဒီတပည့်ဟန်လင်အားကယ်တင်ပေးတဲ့အတွက်ဆရာကြီးကိုကျေးဇူးတင်ပါတယ်ဆရာကြီးရဲ့နက်နဲတဲ့ဖြောင့်မတ်မှုအတွက်ဒီတပည့်ကထာဝရကျေးဇူးတင်နေမှာပါဆရာကြီးရဲ့ကျေးဇူးကြီးမားလာပါတယ်လင်အားဘယ်တော့မှမေ့မှာမဟုတ်ဘူးကျမခိုင်းမှာပြဿနာရှိနေတယ်ကျမချက်ချင်းပြန်ရမယ်နောက်တနေ့ကျရင်ဆရာကြီးကိုကျေးဇူးတင်ဖို့တေချာပေါက်ပြန်လာခဲ့ပါမယ်နောက်ဆုံးတော့ထွက်သွားပြီလားကောင်းလိုက်တာကျမတို့ခိုင်းရဲ့ယတနာနဲ့ဆိုရင်တော့ဒီတကွင်းပြင်ရဲ့ကန့်သက်ချက်ကိုတစ်ချက်တည်းနဲ့ဖျက်ဆီးနိုင်မှာပါဒီဟာကချော်လုံးနဲ့အားသုံးဖို့ခက်တယ်ဒါပေမဲ့ဒီကြောက်တုံးကတော့ကောင်းတယ်ပြားတယ်အဝေးကြီးထိဖြစ်နိုင်မှတေချာတယ်ကျမတို့ခိုင်းရဲ့အကောင်းဆုံးယတနာနဲ့ဆိုရင်တော့ဒီတဲကကွင်းပြင်ရဲ့ကန့်သက်ချက်ကိုတစ်ချက်တည်းနဲ့ဖျက်ဆီးနိုင်မှာပါတပည့်တွေအားလုံးငါအမိန့်ကိုနားထောင်ကောင်းကင်မိရှုခြင်းပုံစံကိုတိဆောက်ပါဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲအကာအကွယ်ကလုံးဝဘာမှမဖြစ်ဘူးခိုင်းချုပ်ကျမတို့အားရန်သုံးပြီးလှည့်စားမှုတစ်ခုဖြစ်သွားတာလားအရင်တုန်းကငါရှစ်ခါပဲပြစ်နိုင်ခဲ့တာဒီနေ့တော့ငါအခြေအနေကောင်းတယ်ဟိုဘက်ကန်းကကောက်ကွေးနေတဲ့ကြောက်တုံးကိုကြော်အောင်ပြစ်ရမယ်9ချိန်မြောက်ပြစ်ရမယ်အချိန်ပဲဟေးငါအောင်မြင်သွားပြီငါအသက်တော့ကုန်ပြီခေါင်းလောင်းမဖြစ်နိုင်ဘူးငါခိုင်းရဲ့အကောင်းဆုံးယတနာကဒီလိုင်းကရက်လေးနဲ့တင်ကွဲချီသွားတာလားခိုင်းချုပ်အပေါ်ကြည့်အဲ့ဒါရှူလီကိုင်းကဟန်လင်အားသူ့အသက်ရှင်နေသေးတယ်လင်အားဒါတကယ်ပဲဒီနေရာမှန်းတေချာရဲ့လားဒီလူတွေကတိုက်ပွဲကြီးတစ်ခုပြီးသွားပုံပေါက်တယ်ဆရာကြီးကလှုပ်ရှားလိုက်တာဖြစ်ရမယ်ဟန်လင်အားဒီမိစ္ဆာနဲ့ပူပေါင်းပြီးငါရဲ့မော်ယတနာကိုဖျက်ဆီးရတဲ့ပေါ်တေဖို့ပြင်ထားစိတ်ဝိညာဉ်အဆင့်လင်အားမင်းဒီလောက်စူညံနေတာတကယ်ကိုစိတ်ပြတ်ဖို့ကောင်းတယ်အထုပ်ထိတ်တက်ကြီးဝါကြီးစီနှုတ်ဆက်ပါတယ်ယတနာတစ်ခုကဒီနေရာမှာပေါ်လာတော့မယ်ကောင်းကင်နဲ့မြေကြီးရဲ့ဥပဒေတွေကိုလှုပ်ခတ်နေတယ်ငါ1000စုနှစ်ကြာအောင်တိတ်ဆိတ်နေခဲ့တာတလန့်မို့အခွင့်အရေးကိုစောင့်နေတာဒီလိုအခွင့်အရေးမျိုးရလိမ့်မယ်လို့မထင်ထားခဲ့ဘူးဒီတစိတ်ကိုဒီနေ့တော့ငါဖျက်ဆီးပစ်မယ်ဒီစာလုံးနှလုံးကောင်းကင်နဲ့မြေကြီးအဲ့ဒီလိုကြီးကျယ်ခမ်းနားမှုကိုမဖော်ပြနိုင်သေးဘူးမအောင်မြင်တဲ့ကြိုးစားမှုပဲဒီတစိတ်ကိုဒီနေ့တော့ငါဖျက်ဆီးပစ်မယ်ငါရဲ့မော်ရုပ်တူတာကစက်ကူလုံးလေးတစ်လုံးနဲ့တင်ကွဲချီသွားတာလားငါဘယ်မှာပြစ်လိုက်မိလဲမသိဘူးအမိုက်ပြစ်တာမကောင်းဘူးလေမင်းတို့အားလုံးဒီမှာဘာလုပ်နေတာလဲပါတီပွဲလုပ်နေတာလားခိုင်းချုပ်ဆရာကြီးရဲ့အထောက်ထားကိုမထုတ်ဖော်ပါနဲ့ရိုးရှင်းတဲ့ဘဝစီပြန်သွားတာဒီလူကတကယ်ကိုရိုးရှင်းတဲ့ဘဝစီပြန်သွားတဲ့သူပဲသူကဒဏ္ဍာရီတဲကကောင်းကင်လူသားအဆင့်ရှိတဲ့သူပဲတောင်းပန်ပါတယ်အမိုက်လေးနည်းနည်းပြစ်လိုက်တာမင်းတို့ကိုမထိလိုက်ဘူးမလားမဟုတ်ပါဘူးကိစ္စမရှိပါဘူးဆရာကြီးခမည်းကဆရာကြီးဖြစ်ရမယ်တပည့်လေးကျိုလီကိုင်းရဲ့ခေါင်းချုပ်ရှိုးရောင်ဆရာကြီးကိုနှုတ်ဆက်ပါတယ်ခမည်းရဲ့စာရင်းနီးဒါကတကယ်ပဲကြီးမားတဲ့တရားရဲ့အနှစ်သာရကိုပုံဖော်ထားတာပါတပည့်ကတစ်ချက်ကြည့်လိုက်တာနဲ့တင်ငါရဲ့အဟံတာတွေပျောက်သွားတယ်လို့ပဲဆရာဘယ်လိုလုပ်ပြီးအဲ့ဒီလိုပြောနိုင်ရတာလဲတပည့်ကတစ်ချက်ကြည့်လိုက်တာနဲ့တင်ငါရဲ့အဟံတာတွေပျောက်သွားတယ်လို့ပဲဒီတော်ကြီးရဲ့ခေါင်းမှာတခုခုများမှားနေတာလားငါရဲ့ပုံမကျတဲ့လက်ရည်ကလားကြီးမားတဲ့တရားရဲ့အနှစ်သာရအထုပ်ထိတ်တက်ကြီးဝါကြီးဒီလူကထူးဆန်းတဲ့အခုတော့ခဏဆုတ်ခွာကြရအောင်ဒီလူကအစွမ်းထက်ပေမဲ့ဒီမှာတူးရဲသောပညာရှင်မဟုတ်တော့ဘူးသူကအရန်ငယ်ပုံရတယ်သူကတကားဆောင်လေးပဲဖြစ်လိမ့်မယ်တကယ်ပညာရှင်ကတခြားတစ်ယောက်ဖြစ်လိမ့်မယ်သူတို့ပဲဒါကတကယ်ပဲရိုးရှင်းတဲ့ဘဝစီပြန်သွားတဲ့ပညာရှင်ရဲ့အမှုအရာပဲတပည့်ဖုံးကိုဆရာကြီးနှစ်ယောက်လုံးကိုနှုတ်ဆက်ပါတယ်တပည့်ကဆရာကြီးရဲ့ကျေးဇူးကိုချီးကျူးပါတယ်ဒီလက်ဆောင်သေးလေးကိုလက်ခံပေးပါမင်းတို့ဘာလုပ်နေတာလဲမမလေးကျွန်တော်တို့ကျမ်းမာရေးအတွက်ထုတ်ကုန်တွေမဝယ်ဘူးဆရာကြီးခမည်းကအခုလေးတင်ဆရာကြီးကိုမေးလို့ရမလားဒီမှာစစ်တူရင်ကစားနေတာလားဘာဉာဏ်ပညာမဆိုပေးနေတာလားဉာဏ်ပညာဘာဉာဏ်ပညာလဲငါစစ်တူရင်ကစားနေတာပါငါ့ကိုမနှောက်ယှက်ပါနဲ့ရှောင်းပိုင်းဒီကိုလာပြီးဆုံးဖြတ်ပေးပါအဖိုးဝန်ကလိန်ကစားနေတယ်ဦးလေးလီခမရဲ့စစ်တူရင်ခုံကကွဲနေပြီးကစားနေတော့မဲလားဒီမှာဒါကိုသုံးပါပြားတယ်ဒီအရာကအရန်လေးတဲ့ကိစ္စမရှိပါဘူးအဆင်ပြေအောင်လုပ်လိုက်မယ်အရင်တစ်ခေါက်ကငါပေးလိုက်တဲ့ပိုက်တန်ကဘယ်မှာလဲတစ်ချက်လောက်ရှိုက်လိုက်ပါဦးမယ်သူတို့ရဲ့ပစ္စည်းတွေအားလုံးကိုဒီလူငယ်လေးကပေးလိုက်တာလားဆရာကြီးဒီတပည့်ကခုနကမျက်စိမမြင်ခဲ့မိဘူးခမည်းကတကယ်ကိုအစွမ်းထက်တဲ့သူပါဒီတပည့်ကဆရာကြီးရဲ့မြင်းကိုကင်ဖို့နဲ့ဆရာကြီးကိုဝန်ဆောင်မှုပေးဖို့ဆရာကြီးနောက်ကိုလိုက်ချင်ပါတယ်ဆရာကြီးကိုလက်ဖက်ရည်နဲ့ရေးပေးဖို့အတွက်ပါအထုပ်ထိတ်တက်ကြီးဝါကြီးခမည်းရဲ့ဂုံတိတ်ခါကဘယ်ရောက်သွားပြီလဲငါကကြင်ကြံသူတွေရဲ့အတိုက်မြုံတဲကိုမတော်တဆရောက်သွားတာလားသူတို့အားလုံးအရန်ထူးဆန်းတဲ့ဘာပဲဖြစ်ဖြစ်ခမည်းတို့ရောက်လာပြီဆိုတော့ဟုတ်ပြီဒီတိုင်းကြီးမရက်နေပါနဲ့ခမည်းတို့ကိုကြည့်ရတာဗိုက်စာနေပုံရတဲ့အဆင်ပြေမယ်ဆိုရင်ရိုးရိုးရှင်းရှင်းထမင်းစားသွားပါလက်ဆောင်အတွက်ကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ကဲ့အိုးဒီလူတွေဘလောက်တောင်ဗိုက်စာနေကြလဲကြည်စမ်းပါအပြင်လောကမှာဘဝကတကယ်ပဲဒီလောက်ခက်ခဲတာလားကျွန်တော်တို့ရဲ့အထုပ်ထိတ်တက်ကြီးဝါကြီးတောင်ဒီလိုမျိုးဗိုက်စာနေရတာလားဒီဘဝပြောင်းလဲစေမဲ့ကျေးဇူးအတွက်ဆရာကြီးကိုကျေးဇူးတင်ပါတယ်
ပြန်ရောက်ရင်ဟူရန်ကိုင်းကိုဖျက်သိမ်းပြီးအဖွဲ့ဝင်အားလုံးကိုရှိုလီကိုင်းနဲ့ပေါင်းပြီးဆရာကြီးကိုဝန်ဆောင်မှုပေးဖို့စူးစီးလိုက်ပါမယ်နေဟိုင်နိုင်ငံရဲ့တတိယမင်းသားကခေါင်းချုပ်ရှုကိုတွေ့ဆုံဖို့တောင်းဆိုပါတယ်ကျွန်တော်ရဲ့ဘရင်ဖခင်ကိုမင်းသားတစ်နဲ့မင်းသားနှစ်တို့ကမိစ္ဆာလန်းစင်နဲ့ပူးပေါင်းပြီးထိခိုက်အောင်လုပ်ခဲ့ပါတယ်သူတို့ကျွန်တော်ကိုလိုက်ဖမ်းနေတယ်ဆရာကြီးကငါတို့အတွက်စမ်းသပ်မှုအသစ်တစ်ခုစီစဉ်ပေးလိုက်ပုံပဲပြီးပြည့်စုံတယ်ဆရာကြီးရဲ့ကျေးဇူးကိုရပြီးပြီဆိုတော့ဒီမိစ္ဆာကောင်လေးတွေကိုလေ့ကျင့်ပြီးဆရာကြီးကိုငါတို့ရဲ့တန်ဖိုးကိုပြသရမယ်ဖုန်းဟူရှိုးရောင်ငါမင်းတို့ကိုပေါင်မုတ်တစ်ဆက်ခုပေးမယ်နေဟိုင်ကိုလက်လွဲပေးပြီးမင်းတို့ကိုယ်တိုင်ငါအတွက်အိုးလုပ်ပေးပါမဟုတ်ရင်မင်းတို့ဂိုင်းတစ်ခုလုံးပျက်စီးသွားလိမ့်မယ်အဖော်ဒဲစ်ဖုန်းဟူဒါကဆရာကြီးရဲ့စမ်းသပ်မှုပါကျွန်တော်တို့ဆရာကြီးရဲ့ဂုဏ်သိက္ခာကိုမညှိုးနွမ်းစေရဘူးဟုတ်တာပေါ့ဆရာကြီးရဲ့အခွင့်အရေးတွေရပြီးနောက်မှာကျွန်တော်တို့ရဲ့ခွန်အားတွေဘယ်လောက်တိုးတက်လာလဲဆိုတာကြည့်လိုက်ရအောင်ဘသူကမိစ္ဆာကောင်တွေကိုပိုတက်နိုင်လဲကြည့်ကြမယ်ဟာမင်းတို့ကအခွင့်အရေးလေးနည်းနည်းယုံနဲ့ငါ့ကိုရှင်းနိုင်မယ်လို့ထင်နေတာလားအပြစ်ကင်းလိုက်တာဒါကသေဆုံးသူတရားသူညရဲ့ဝိညာဉ်တွေနဲ့တိဆောက်ထားတဲ့ငါရဲ့တွေးပင်လဲမိစ္ဆာဝိညာဉ်အလံပဲဒီနေ့တော့မင်းတို့အားလုံးသိရမယ်ဆရာကြီးရဲ့စာရေးနည်းအဖော်ဒဲစ်ဖုန်းကိုဖမ်းလိုက်မင်းတို့ဘာမှမလုပ်နိုင်တော့ဘူးလားဒါကစကလုံးတွေကဥပဒေကြီးမားတဲ့တယောက်ရဲ့စစ်မှန်တဲ့စကလုံးတွေပဲမြန်ဆုတ်ခွာကြဂိုင်းချုပ်ရှုမဟုတ်ဘူးညီမရှုကျမရဲ့မတိနာမလဲမှုကြောင့်ပါဆရာကြီးရဲ့ကြီးမားတဲ့အစီအစဉ်ကိုဖျက်ဆီးမိတော့မလို့ပဲအခုကစပြီးကျမခမရဲ့ဘယ်အမိန့်ကိုမဆိုမေးခွန်းထုတ်เสียမလို့ပဲလိုက်နာပါမယ်ဒီမိစ္ဆာစွမ်းအင်ကသူ့ရဲ့နန်းတွင်ငကားစွမ်းအင်နဲ့ပေါင်းဆက်သွားတဲ့အတင်းအကျပ်ဖယ်ရှားလိုက်ရင်သူ့ရဲ့နန်းတွင်သွေးကြောတွေကိုကွဲကြေသွားပြီးတာမန်ဆေးလုံးတွေနဲ့ကုသတဲ့မော်ပညာတွေကအခုတော့အသုံးမဝင်တော့ဘူးခေါင်းလောင်းကိုခြိတဲ့သူကပဲပြန်ဖြေရမှာဒီကိစ္စအတွက်တော့ဆရာကြီးရဲ့ပစ္စည်းတွေစီကနေအဖြေရှာဖို့လိုအပ်လိမ့်မယ်ဦးလေးလီရဲ့စစ်တုရင်ခုံဆရာကြီးကနတ်ဖျားတစ်သားနဲ့လှုပ်ထားတာဦးလေးဝမ်ဒီစစ်တုရင်ခုံကိုကျမခဏချေးချင်ပါတယ်ကျမကိုတခုခုကူညီပေးနိုင်မလားဒီကျိုးနေတဲ့တစ်သားတုံးလားရှောင်းပိုင်ကငါ့ကိုပေးတာဒါကအရန်လေးတယ်ယူသွားပါကျွန်တော်တို့ဒီနေ့မကစားကြတော့ပါဘူးအဖိုးဝမ်ကလိန်ကစားနေပြန်ပြီဆရာကြီးတိုင်းပြည်တစ်ခုကိုဘယ်လိုအုပ်ချုပ်ရမလဲဆိုတာကိုရှင်းပြပေးပါစစ်တူရင်ကစားပါတခြားပါရှိအောင်ပါလဲတခြားပါများဖြစ်နိုင်အောင်ပါလဲဒီစစ်တူရင်ခုံကိုကြည့်လိုက်ပါအဖြူနဲ့အမဲတုံးတွေကတစ်ခုနဲ့တစ်ခုသူ့လန်းသူသွားတယ်တစ်ခုနဲ့တစ်ခုမနှောက်ယှက်ဘူးအဲ့ဒါမကောင်းဘူးလားဒါပေမဲ့တစ်ဖက်ကအရန်ကြီးထွားလာပြီးနောက်တစ်ဖက်ကိုကျူးကျော်လာရင်ကောဒါဆိုရင်တော့အတုံးတွေကိုဖယ်လိုက်ပေါ်ကြည့်လိုက်လေဒီအတုံးကနားမထောင်ရင်ဖယ်လိုက်ဟိုတစ်ခုကလည်းနားမထောင်ရင်ဖယ်လိုက်ခုံကတန့်ရှင်းသွားပြီးဒါဆိုရင်တော့မင်းနောက်တစ်ခါစပြီးကစားလို့ရပြီဟုတ်တယ်မလားကျွန်တော်နားလဲပါပြီကြီးမားတဲ့နိုင်ငံတစ်ခုကိုအုပ်ချုပ်တာကငါးကလေးတစ်ကောင်ချက်တာနဲ့တူတယ်ဆရာကြီးရဲ့စစ်တူရင်ကစားနေလို့ပဲရေရမ်းကြည့်ရင်ငါမရှိဘူးဟန်ချက်ညီချင်းကပဲအေဂရစ်တယောက်ရဲ့လမ်းစဉ်ပဲခိုင်းချုပ်တို့နေဟိုင်ကအလင်းရောင်ကိုမြင်လိုက်ရပြီးနိုင်ငံကိုပြန်လည်ထူထောင်ဖို့စစ်ပွဲအတွက်ကျွန်တော်မှအနိုင်ရမယ့်ဖြူဟာရှိနေပြီးဒါပေမဲ့အဲ့ဒါမတိုင်ခင်မှာဆရာကြီးစီကိုတစ်ခေါက်လောက်သွားပြီးနိုင်ငံရဲ့အခြေခံအုတ်မြစ်ကိုခိုင်မာအောင်လုပ်ဖို့ပစ္စည်းတစ်ခုတောင်းရအောင်မယ်ဒီတထုတုံးအဟောင်းကအရင်တစ်ခေါက်ကစနစ်စီကနေရတဲ့ဆုလက်ပဲဒါကတည်ငြိမ်တဲ့ကြောက်တုံးလို့ပြောတယ်ဒါပေမဲ့ဒါကအရန်မာတဲ့စာရွက်ဖီတုံးအဖြစ်သုံးဖို့အပေါ်မှာငင်းချမ်းရေးလို့ထွင်းရတာဒါလောက်တောင်ခက်တာလားတကယ်အသုံးမကျတဲ့အရာပဲဒါကဂိမ်းတက်တူရဲ့အနှစ်သာရပဲနန်းတွင်းလက်နက်တွေနဲ့မတိမျိုးသားတွေထုလုပ်ဖို့အဓိကပစ္စည်းပဲသူကဒီလိုနတ်ဖျားအရာဝတ္ထုကိုစာရွက်ဖီတုံးအဖြစ်သုံးပြီးထွင်းနေတာလားအတန်မထွက်တဲ့ဆရာကြီးကတက်တူရဲ့ဥပဒေကိုပြသနေတာအားလုံးအစင်သင့်ဖြစ်ပြီးလိုအပ်နေတာကကမ္ဘာပြည်သူတွေစီငြိမ်းချမ်းရေးယူဆောင်လာမဲ့နိုင်ငံတည်ငြိမ်စေမဲ့အရာဝတ္ထုတစ်ခုပဲ။အော်ဒါဆိုမင်းကအိမ်ပြန်ဆောက်တော့မှာပေါ့။ပြီးတော့မင်းကကံကောင်းစေဖို့အတွက်အုံမြင့်လိုမျိုးတစ်ခုခုလိုအပ်နေတာပေါ့။တိုက်ဆိုင်စွာနဲ့ပဲငါလည်းဒီအမိုက်တွေကိုထွင်းပြီးတော့မယ်ဒီမှာဒါကိုမင်းယူသွားလိုက်ပါ။အခုလေးတင်ထွင်းပြီးသွားတာနည်းနည်းတော့စောင်းနေတယ်ငါလည်းရေကမကောင်းပါဘူးပြီးတော့ငါလည်းဒါကိုမသုံးဘူးမင်းအတွက်အိမ်တက်လက်ဆောင်ဖြစ်တတ်မှတ်လိုက်ပါ။ကျေးဇူးအများကြီးတင်ပါတယ်ဆရာကြီးနန်းတွင်းတစ်စိတ်ကိုပေးသနာတဲ့အတွက်နေဟိုင်ကဆရာကြီးရဲ့မျှော်လင့်ချက်အတိုင်းကဘာကြီးစီငင်းချမ်းရေးပြန်ယူဆောင်လာပေးပါမယ်။အော်ဒီလိတ်လေးကဘဲကရောက်လာတာလဲ။နတ်ဖျားသားရဲ့ခရုံကိုသူဘယ်လိုလုပ်ဒီမှာရှိနေတာလဲ။အသားတွေအများကြီးပါပုံပဲညစာအတွက်ဟင်းပွဲအပူလေးပေါ်မင်းတို့ရဲ့ခန္ဓာကိုယ်အတွက်အာဟာရဖြစ်အောင်လိတ်ဆွပြုတ်လုပ်ပေးမယ်။ဆရာကြီးမလုပ်ပါနဲ့ဒီတတဝါကိုလုံးဝမစားရဘူး။ဘာလို့လဲ။ငါမျက်လုံးထဲတော့အသားတိုးပုံပဲ။ဆရာကြီးခမည်းမသိလို့ပါဒီလိတ်က Black Jade Mountain Piercing Turtle လို့ခေါ်တဲ့ရှေးခေတ်ထူးခြားတဲ့မျိုးစိတ်တစ်ခုပါသူကအစွမ်းထက်တဲ့အစိတ်တွေကိုတည်ဆောင်ထားတယ်တာမန်လူသားကစားလိုက်ရင်သူတို့ရဲ့ဥတွေချက်ချင်းပေါက်ထွက်သွားလိမ့်မယ်ဘဲမသိမျိုးမှသူတို့ကိုမကယ်နိုင်ဘူးတပည့်တစ်ခါကရှေးခေတ်စာအုပ်တအုပ်ထဲမှာဒါကိုကိုယ်တိုင်မြင်ဘူးတယ်ဂိုင်းချုပ်ရှူပြောတာလုံးဝမှန်ပါတယ်ဆရာကြီးအမှန်တိုင်းပြောရရင်ဒီလိတ်ကကျွန်တော်ရဲ့တငယ်ချင်းအိုတယောက်ရဲ့တသက်တာမျောလင်းချက်ပါသူပျောက်သွားတာနှစ်အတော်ကြာပြီးသူ့ရဲ့လိတ်ခုံပေါ်ကပုံစံတွေကိုကြည့်ပါအဲ့ဒါတွေကကျွန်တော်တငယ်ချင်းအိုကိုယ်တိုင်ထွင်းထားတဲ့မှတ်သားချက်တွေပါသူဒီလိတ်ကိုရှာနေတာနှစ်ပေါင်း1000လောက်ရှိပြီးသူသာသိရင်တော့ခမရဲ့တငယ်ချင်းကလိတ်ပေါ်မှာတောင်ပုံစံတွေထွင်းထားတာသူတကယ်ပဲအလုရှုံနေတာပဲကောင်းပြီတော်လောက်ပြီးဒါကလိတ်လေးတစ်ခုပဲလေအသက်နဲ့ခန္ဓာကိုယ်ခွဲခွာရတယ်လို့မျိုးလုပ်နေတာပဲခမရဲ့တငယ်ချင်းဖြစ်တဲ့အတွက်ကြောင့်ဒါကိုခမကိုပဲပြန်ပေးလိုက်ပါမယ်ယူသွားပါတကယ်ကိုအလုရှုပ်တယ်ဆရာကြီးကကျွန်တော်တို့မှာကယူနာရှိမရှိတကယ်ပဲစမ်းတက်နေတာဟုတ်တယ်ကယူနာကျွန်တော်တို့ဆရာကြီးရဲ့စမ်းသပ်မှုကိုအောင်မြင်ခဲ့ပြီ
အဖော်ဒဲလ်စ်တို့ကျွန်တော်အသက်ကိုကယ်တင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ခွန်းဦးပါဒီနေရာမှာနှစ်ပေါင်း30တူညလောက်အိပ်ပျော်နေခဲ့တာပါမင်းတို့သာမရှိရင်ငါတကယ်ပဲအဲ့ဒီလူရဲ့အစားအစာဖြစ်သွားတော့မှာဆရာကြီးဖွင့်ကိုခမားပြောလွန်တော့ပါပြီခမားကိုဝန်ဆောင်မှုပေးရတာကျွန်တော်တို့ရဲ့ဂုဏ်ယူစရာပါမသိနားမလည်မှုကအပြစ်မဟုတ်ဘူးငါဆရာကြီးကဘာမှမရည်ရွယ်ပါဘူးသူကသူ့သဘောအတိုင်းပဲပြုမှုတာပါငါကတဘာဝအတိုင်းသိပါတယ်အဲ့ဒီလူရဲ့အဆင့်ကအရာအလုံးထက်ကျော်လွန်နေတာကြာပါပြီသူ့မျက်လုံးထဲမှာငါကလမ်းဘေးကတာမန်ကြောက်တုံးလေးနဲ့ဘာမှမထူးခြားပါဘူးဒီကံကြမ္မာကိုငါပြန်ပေးဆက်ရမယ်ဒါကငါရဲ့လက်ခွန်အပိုင်းစပါငါကိုယ်တိုင်စွန့်ပစ်ထားတာဒါကငါရဲ့မူလစွမ်းအားတွေပါဝင်တဲ့တေဆုံးခြင်းဘေးအန္တရာယ်၃ခုကိုကာကွယ်ပေးနိုင်တယ်ဒါကိုမင်းကိုပေးအပ်လိုက်မယ်ကောင်းကောင်းအသုံးပြုပါနေဟိုင်မင်းတကယ်ပဲမိုက်မဲလိုက်တာဒီကိုတယောက်တည်းတည်ဖို့လာရဲတယ်ပေါ့ကျွန်တော်ဒီနေ့လာတာကမင်းနဲ့တိုက်ခိုက်ဖို့မဟုတ်ဘူးနေနိုင်ငံရဲ့ပြည်သူတွေကိုငြိမ်းချမ်းရေးပြန်ယူဆောင်လာပေးဖို့ပဲကျွန်တော်အိမ်ပြန်ခြင်းနဲ့ကျွန်တော်အမေကိုလွမ်းနဲ့ကျွန်တော်နောက်ထပ်မတိုက်တော့ဘူးဘယ်တော့မှမတိုက်တော့ဘူးဘာဖြစ်နေတာလဲမဟုတ်ဘူးငါရဲ့စစ်တပ်ဒါကဘလို့မိစ္ဆာပညာလဲနောက်ထပ်ငလင်းတစ်ခုလားဒီနေရာကဘယ်တော့မှအေးချမ်းမှာမဟုတ်ဘူးမေးလိုက်တော့ငါဂယုမဆိုင်ဘူးအဝတ်တွေအရင်လျှော်လိုက်အောင်မယ်နေနိုင်ငံရဲ့စစ်ပွဲစကလုံးတစ်လုံးတည်းနဲ့တိုင်းပြည်ကိုတည်ငြိမ်သွားစေခဲ့တဲ့သတင်းတွေပြန့်နှံ့သွားတဲ့အခါအနောက်ကျိုးတစ်ခွင်လုံးတုံးလုံးသွားခဲ့တဲ့အဲ့ဒီအံ့ဖွယ်အမှုကိုမြင်တွေ့ခဲ့ရတဲ့အသက်ရှင်ကျန်ရစ်သူတွေအားလုံးကနာမည်တစ်ခုကိုသူတို့ရဲ့ဝိညာဉ်တွေထဲမှာနက်နက်ရှိုင်းရှိုင်းဆွဲမှတ်သွားခဲ့တဲ့ဆရာကြီးကြောင့်စကလုံးတွေကဥပဒေကြီးမားတဲ့တောကပုံစံယူလာတယ်ဒီလိုအတီလင်းမျိုးကိုဘယ်တော့မှရန်သူမလုပ်သင့်ဘူးပြင်ဆင်ထားရွက်ရောတဲ့လက်ဆောင်တွေပြင်ဆင်ထားဒီကိုင်းချုပ်ကဆရာကြီးကိုကိုယ်တိုင်သွားပြီးဂါရဝပြုမယ်ရက်ရောတဲ့လက်ဆောင်တွေပြင်ဆင်ထားငါဒီသက်ကြီးဝါကြီးကရှိုလီကိုင်းကိုကိုယ်တိုင်သွားမယ်ဒီလူငယ်လေးကျွန်တော်တို့ရဲ့သတင်းစကားကိုတစ်ခါလောက်ထပ်ပြောပြပေးပါကျွန်တော်တို့ကတကယ်ပဲယူသားပါတယ်နတ်ဖျားမဟန်လင်အားကိုတွေ့ဆုံခွင့်ရဖို့နဲ့ဆရာကြီးနဲ့မိတ်ဆက်ပေးဖို့ပဲဆန္ဒရှိပါတယ်ညီမရှိုတာကဆရာကြီးရဲ့စွမ်းအားပဲသူကသူ့မျက်နှာတော့မပြသေးဘူးဒါပေမဲ့သူကအနောက်ကျိုးတစ်ခွင်လုံးကိုလက်နက်ချခိုင်းပြီးပြီတဘာဝအတိုင်းပေါ်ဆရာကြီးကိုဝန်ဆောင်မှုပေးနိုင်တာကဘဝ၃ခုလောက်ကလေးကစုဆောင်းလာတဲ့ကောင်းမှုကုသိုလ်တစ်ခုပဲဆရာကြီးအပြင်မှာလူတွေအများကြီးရောက်နေကြတယ်သူတို့အားလုံးကအနောက်ကျိုးရဲ့အတိကခိုင်းတွေကဘိုးဘေးတွေပါသူတို့အားလုံးခမားကိုဂါရဝပြုချင်ကြတယ်တကယ်လားလူတွေအများကြီးလားသူတို့ဒီကိုဘာလုပ်ဖို့လာတာလဲသူတို့ခမားထွင်းထားတဲ့နန်းဆိုတဲ့စာလုံးရဲ့အံ့ဖွယ်မှုကိုမြင်တွေ့ခဲ့ရပြီးခမားရဲ့လက်ရည်ကိုအထူးလေးစားစွာနဲ့အံ့ဩနေကြတယ်သူတို့ကခမားရဲ့လက်ရည်ကိုအလွန်မင်းယူသေးစွာနဲ့ကိုးကွယ်နေကြတယ်ဘာစိတ်တူကိုယ်တူတွေနောက်ဆုံးတော့နှစ်ပေါင်းများစွာကြာပြီးတဲ့နောက်မှာငါရဲ့စိတ်တူကိုယ်တူတွေကိုရှာတွေ့ပြီးငါရဲ့လက်ရည်အရေးချင်းကိုနောက်ဆုံးတော့အတိမတ်ပြုခံရပြီးမြန်သူတို့ကိုအထဲဝင်ခိုင်းလိုက်ငါပြင်ဆင်ဖို့လိုသေးတယ်ငါရဲ့အကောင်းဆုံးလက်ရတွေကိုထုတ်ပြပြီးသူတို့အားလုံးနဲ့လက်ရည်အကြောင်းအမြင်ချင်းဖလှယ်ကြမယ်ဟုတ်ကဲ့ပါဆရာနတ်ဖျားမကျမရဲ့ဓာအိကရစ်ကိုင်းကလုံအိုထန်းကမျက်စိမမြင်ခဲ့မိပါဘူးခမားကိုအပြစ်ပြုမိခဲ့လို့တည်တင်ပါတယ်လုံနီချန်းကသူ့ကိုယ်စားတောင်းပန်ပါတယ်ကျမတို့ရဲ့ရိုးသားမှုကိုပြသဖို့အတွက်ကျမတို့ရဲ့ဓာအိကရစ်ကိုင်းကအဖိုးတန်ဆုံးအရာဖြစ်တဲ့ဝိညာဉ်ပြန်လည်ပေးစွမ်းတဲ့မြက်ကိုပူဇော်ပါတယ်ဒါကနှစ်ပေါင်း30တူညတက်တန်းရှိတဲ့ဝိညာဉ်စေးမြက်ပါသေးသူကိုပြန်ရှင်စေပြီးအသားအရည်နဲ့အယိုးတွေကိုပြန်ဖြစ်စေနိုင်တယ်နှစ်ပေါင်း30တူညတက်တန်းရှိတဲ့ဝိညာဉ်စေးမြက်ဆရာကြီးရဲ့ channel က coffee ထုတ်တွေမှာပါတဲ့တရားချက်တရေကဒီထက်တရားစပိုကျွဲဝသေးတယ်ပြီးတော့ဒါကိုအဖိုးတန်ယတနာလို့ခေါ်နေတာလားပြီးသွားပြီသူဒါကိုမကြိုက်ဘူးဒီလိုဖြစ်တည်မှုရဲ့မျက်လုံးထဲမှာတော့နှစ်ပေါင်း30တူညတက်တန်းရှိတဲ့ဝိညာဉ်စေးမြက်ကလမ်းဘေးကပေါင်းပင်တွေနဲ့ဘာမှမထူးခြားဘူးနတ်ဖျားမတာကပုံစံတူမသေးမျိုးလက်နက်ပါရှန်ကြနေတဲ့အလင်းသားပြီးတော့ဒါကရှေ့ခေတ်ကျင့်ကြံမှုအမှုပညာကောင်းကင်မီရှို့ခြင်းအမှုပညာမင်းတို့ရဲ့ရည်ရွယ်ချက်ကိုငါလက်ခံပါတယ်ဆရာကြီးကမင်းတို့ကိုတွေ့ဆုံဖို့သဘောတူပါတယ်ကျေးဇူးတင်ပါတယ်နတ်ဖျားမဆရာကြီးရဲ့ကျေးဇူးအတွက်ကျေးဇူးတင်ပါတယ်ဒေယောစာလုံးကအရန်စီးစစ်နေတယ်ဗုဒ္ဓစာလုံးကအရန်ထူထဲတယ်ဘာမှလုပ်မရဘူးအိုးလူတွေငါလက်ရည်အမှုပညာစိတ်ဝင်စားသူတွေနဲ့အများကြီးတွေ့ရတော့မယ်ငါဆွဲမက်ဖွယ်ကောင်းတဲ့အရာတစ်ခုခုကိုထုတ်ပြမှဖြစ်မယ်ဒီအပိုင်းအစနည်းနည်းလေးတွေပဲငါရဲ့စာရင်းလေးလောကကိုမရှက်စေချင်ဘူးလေးစားအပ်ပါတော့ဆရာကြီးများရှိမှာကဆရာကြီးရဲ့တော့ကွင်းပြင်ပါခမားတို့ရဲ့အရှိန်ဝါတွေကိုထိန်းချုပ်ထားဖို့မမေ့ပါနဲ့ဝိညာဉ်စွမ်းအားတွေကိုမတုံးပါနဲ့ရွာထဲကမြက်တပင်တစ်ပင်ကိုမှမနှောက်ယှက်ပါနဲ့မဟုတ်ရင်ခမားတို့ပဲခံရလိမ့်မယ်အဲ့ဒါရှေးခေတ်ဖိနစ်ငတ်အမွေးပါတယ်ကြက်ပဲအမွေးတိုင်းမှာဖိနစ်ရဲ့စစ်မှန်တဲ့မိရှိတယ်။ကောင်းကင်ဘုံထင်းကူတကောင်အဲ့ဒါအနေနဲ့လာကိုဝါမျိုးတဲ့နတ်ဖျားသားရဲ့ထိုင်းကူပါ။အဲ့ဒီစစ်တူရင်ခုံကနတ်ဖျားတစ်သားရဲ့နှလုံးသားပဲအဲ့ဒီစစ်တူရင်တုံးတွေကကျယ်ရီရဲ့မြစ်တွေပဲသူတို့ကကောင်းကင်နဲ့မြေကြီးရဲ့ကြီးမားတဲ့တရားနဲ့စစ်တူရင်ကစားနေတာ။သူတို့ရောက်လာပြီးကြိုးဆိုပါတယ်။ဟေးမင်းတို့အားလုံးဘာလုပ်နေတာလဲမြန်ထပါငါတို့ကလက်ရည်အကြောင်းအမြင်ချင်းဖလှယ်ဖို့လာတာပါ။ဒီလိုခမ်းနားတဲ့အခမ်းအနားမလိုပါဘူး။ကျွန်တော်တို့တာမန်လူသားတွေကဒီနေ့စစ်မှန်တဲ့မသေးမျိုးတယောက်ကိုတွေ့ရတာနောင်တမရှိပဲသိနိုင်ပါတယ်ကျွန်တော်တို့ဆရာကြီးကိုဂါရဝပြုပါတယ်။မန်လူသားတွေကဒီနေ့စစ်မှန်တဲ့မသေးမျိုးတယောက်ကိုတွေ့ရတာနောင်တမရှိပဲသိနိုင်ပါတယ်ကျွန်တော်တို့ဆရာကြီးကိုဂါရဝပြုပါတယ်။ဟေးမင်းတို့အားလုံးဘာလုပ်နေတာလဲမြန်ထပါငါတို့ကလက်ရည်အကြောင်းအမြင်ချင်းဖလှယ်ဖို့လာတာပါ။ဒီလိုခမ်းနားတဲ့အခမ်းအနားမလိုပါဘူး။
ဆရာကြီးကကျွန်တော်တို့ရဲ့တရားစိတ်ကိုစမ်းသပ်နေတာပဲကျွန်တော်တို့ကလော်ကီတလေးထုံးတန်းတွေမှာပဲချုပ်နှောင်ခံနေရမလားဒါမှမဟုတ်အပြင်ပန်းရုပ်တွင်ကိုကြော်လွန်ပြီးကြီးမားတဲ့တရားရဲ့စစ်မှန်တဲ့အနှစ်သာရကိုစုပ်ကိုင်နိုင်မလားဆိုတာကိုကြည့်နေတာဟေးမင်းတို့အားလုံးနားမကြားကြဘူးလားငါတခိုင်းနေတာလေးမထားဘူးဆိုရင်ဒီနေ့လက်ရည်အကြောင်းအမြင်ချင်းဖလှယ်မဲ့အစီအစဉ်ကိုပယ်ဖျက်လိုက်မယ်မင်းတို့အားလုံးအိမ်ပြန်ကြတော့ပြီးသွားပြီဆရာကြီးစိတ်ဆိုးသွားပြီးငါအမှားပဲအရင်ဆုံးဒူးထောက်မိတဲ့သူကငါပဲငါအကြီးကျယ်မသွားပြီးကြီးမားတဲ့တရားကိုရနိုင်မဲ့ငါအခွင့်အရေးတွေကုန်ဆုံးသွားပြီးငါရဲ့ဓာတ်ရလမ်းကြောင်းပျက်စီးသွားပြီအော်မဟုတ်ပါဘူးပြီးသွားပြီအားလုံးပြီးသွားပြီငါရဲ့အထွတ်ထိပ်ကြီးမားတဲ့တရားဒါပေမဲ့ငါကသူ့ရဲ့စံတတ်မှုကိုမအောင်မြင်ခဲ့ဘူးဆရာကြီးကငါတို့ကိုအယမ်းမိုက်မဲတယ်လို့ထင်နေမလားအာငါတို့ဘာလုပ်ကြမလဲဘာလုပ်ကြမလဲဆရာကြီးကတိတ်ဆိတ်မှုကိုပိုကြိုက်တယ်သူကအယမ်းရှုပ်ထွေးတဲ့ဒလေးထုံးတန်းတွေကိုမကြိုက်ဘူးအခုထားချင်အဲ့ဒီလိုမျိုးပေါ့လာကြငါရဲ့အဖော်ကျွမ်းကျင်သူတို့မကြသေးခင်ကမှရေးထားတဲ့ငါရဲ့လက်ရအသေးလေးတွေကိုကြည့်လိုက်ပါတာမန်ပဲရေးထားတာပါကြည့်ကြပါတခုခုမှတ်ချက်ပေးကြပါဒေယောကတခုကိုထုတ်လုပ်တယ်တခုကနှစ်ခုကိုထုတ်လုပ်တယ်ဒါလားဒါကကြီးမားတဲ့တောက်ရဲ့အရင်မြစ်ပဲငါနားလဲသွားပြီဝါတုတ်ပြန်မှုကအရန်အားကောင်းလိုက်တာသူတို့နဲ့တကယ်ပဲတုံခါသွားပုံပဲဒီလူတွေသူတို့တကယ်ပဲလက်ရည်အကြောင်းနားလဲကြတယ်တကယ်ကောင်းလိုက်တာအားလုံးဖတ်ပြီးကြပြီလားဘယ်လိုခံစားရလဲဆရာကြီးရဲ့နတ်ဖျားလက်ရဖန်တီးမှုအစ်တစ်ခုလိုပဲကျွန်တော်တို့မှဆရာကြီးကိုပြန်ဆက်เสียမရှိဘူးမဟုတ်ဘူးပြန်ဖြစ်နေပြန်ပြီလားမြန်ထားပါဘာလို့ဒူးပြန်ထောက်နေကြတာလဲရော်ကြီးအကြောင်းပြောကြရအောင်ငါရော်ကြီးအကြောင်းပြောချင်တာအမှုပညာကတန်ဖိုးမဖြတ်နိုင်ဘူးမှန်ပါတယ်ဒါပေမဲ့အမှုပညာရှင်တွေလည်းအသက်ရှင်ဖို့လိုသေးတယ်မလားကျွန်တော်တို့အားလုံးကစိတ်တူကိုယ်တူတွေပါခင်ဗျားတို့အားလုံးနားလည်မှာပါခင်ဗျားတို့၃ယောက်လုံးစိတ်ကြည်နေတယ်ဆိုရင်တော့ဈေးနှုန်းကဆရာကြီးဒီလိုနတ်ဖျားအရာဝတ္ထုတွေကကောင်းကင်နဲ့မြေကြီးရဲ့အဆုံးစွန်အမှန်တရားတွေကိုပိုင်ဆိုင်ထားတာကျွန်တော်တို့တကယ်ပဲမတတ်နိုင်ပါဘူးအေးဒါဆိုရင်တော့သူတို့ကဆင်းရဲတဲ့သူတွေပဲပေါ့ Windows Shopping ပဲလုပ်တတ်ကြတယ်အချိန်ကုန်လိုက်တာအာမလင်အားဒီတစ်ခေါက်စူးစမ်းပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီပကြီးကားကိုယူသွားလိုက်ပါအာကျေးဇူးတင်ပါတယ်ဆရာကြီးကောင်းပြီလေအားလုံးပြန်ကြတော့ညစာအတွက်တော့ထားမနေတော့ဘူးဟူအလကားတွေဖြစ်ကုန်ပြီနေရာလို့ယတနာလည်းနောက်ထပ်မရှိတော့ဘူးမဖြစ်နိုင်ဘူးငါဗိုက်စားတဲ့အမဲလိုက်ဖို့သွားတော့မယ်စိတ်ကိုရှင်းလိုက်ရမယ်ချူးရှောင်မင်းရဲ့လေးမျိုးသောတက်မှတ်မှုကိုင်းကမင်းကိုရောင်းစားလိုက်ပြီးလက်နဲ့ချပြီးငါရဲ့တောင်တခင်ရဲ့မယားဖြစ်လိုက်စမ်းအနက်ရောင်ချုံမင်းသားငါကိုင်းကိုအဆက်ခွဲမဲ့အစားငါတေးလိုက်တာကမှပိုကောင်းအောင်မယ်ထူးဆန်းလိုက်တာဒီနေ့ယုံတွင်းအောင်ရှာမတွေ့ဘူးအဲ့ဒါချင်းချူရဲ့ငယ်ရွယ်တဲ့တခင်ပဲဖမ်းပြီးသူ့ဘရင်စီဆက်တလိုက်ကောင်းပြီနောက်ဆုံးတော့အမဲလိုက်စရာတစ်ခုရပြီဝါဘလောက်ကြီးတဲ့တိုးလဲဝါရပြီဘလောက်ကြီးတဲ့တိုးလဲရှောင်းဟေးမြန်သွားယူခဲ့ဒီနေ့ညတော့ပွဲခံကြမယ်အစဉ်ပြေရဲ့လားအမဒီလိုနေရာမှာတယောက်တည်းဆိုတာအနေအများတဲ့နေဝင်တော့မယ်ငါအိမ်မှာနားနေရင်ကောကြော်ထားတဲ့တိုးသားကိုလည်းမြည်ကြည့်လိုက်ပေါ့တရားစီရင်ခြင်းကိုဖျက်ကျော်နေတဲ့အစ်စ်မှရှိတဲ့အနက်ရောင်ချုံမင်းသားကိုတစ်ချက်ထဲနဲ့တက်ပစ်လိုက်တယ်ဒီလူကမသေးမျိုးလားမဟုတ်ဘူးမဖြစ်နိုင်ဘူးသူကအဆုံးစွန်တော့ရိုးရှင်းမှုစီပြန်သွားတဲ့ပြန်ပက်ကင်းဆရာကြီးတယောက်ပဲခမရတို့ကလည်းတကယ်ကိုအလုရှုပ်လိုက်တာအမြဲတမ်းအိမ်ထဲဝင်ဖို့ဖိတ်ကြားချက်ကိုစောင့်နေကြတာဆရာကြီးကကျွန်တော်ရဲ့ကြင်ကြံမှုကိုအိမ်ထဲဝင်ဖို့တောင်မထိုက်တန်ဘူးလို့သတ်မှတ်နေတာလားအော်တန်ဒါကကြက်တိုင်းဝက်တိုင်းကရှေးခေတ်ထူးခြားတဲ့မျိုးစိတ်တွေပဲပြီးတော့ဒီတစ်ပင်ကကောင်းကင်ဘုံဆရာကြီးရဲ့နေအိမ်ကတကယ်ပဲပါလဲအဲ့ဒါကောင်းကင်နဲ့မြေကြီးကိုဆက်သွယ်ထားတဲ့ဒဏ္ဍာရီလားနတ်ဖျားတစ်ပင်ချိုင်းမှုပဲဆရာကြီးကအဲ့ဒါကိုတကယ်ပဲထင်းအဖြစ်သုံးနေတာလားဒါကဥပဒေမီးရဲ့စစ်မှန်တဲ့ဥပဒေပဲစမ်းကြည့်လိုက်ငါမီးရဲ့ဥပဒေကိုနားလည်သွားပြီกินထားတဲ့အသားကအစီပြန်နိုင်တယ်ဒီမှာလက်ဖက်ရည်တောက်လိုက်ဦးအစီကျသွားလိမ့်မယ်ဒီကျေးဇူးအတွက်ဆရာကြီးကိုကျေးဇူးတင်ပါတယ်ဒီတပည့်ဘယ်တော့မှမေ့မှာမဟုတ်ဘူးအင်းမချူမင်းပြောလုံးသွားပြီဒါကအကူကြီးလေးနည်းနည်းပဲပါဒီညမြင်ကွင်းကတကယ်လာတဲ့ဂီတလေးပါရင်တော့အကောင်းဆုံးပဲဆရာကြီးခမကကျမရဲ့ဂီတကျင့်ကြံမှုကိုစမ်းသပ်နေတာလားဆရာကြီးခဏဆောင်ပေးပါကျမရဲ့ဂီတကရိယာသွားယူလိုက်ပါမယ်ဆရာကြီးကျမဂီတတိခတ်တာနည်းနည်းပပသိပါတယ်ခမအတွက်တချင်းတပုတ်တိခတ်ခွင့်ရရင်ဂုဏ်ယူမိမှာပါမချူမင်းရဲ့တိခတ်မှုကအရန်ကောင်းပါတယ်ဒါပေမဲ့အားနည်းချက်နည်းနည်းရှိတယ်မင်းရဲ့နီးစနစ်ကအရန်ကျွမ်းကျင်လို့နေပြီးသူ့ရဲ့ဝိညာဉ်ကိုဆုံးရှုံးနေတယ်ဆရာကြီးခမဂီတအကြောင်းလဲသိတာလားနည်းနည်းပပပါငါမတီးတာကြပြီမို့လို့လက်တွေတောင်တန်ချေးတက်နေပြီလက်ဖက်ရည်တစ်ခွက်တချင်းတပုတ်နဲ့ပဲငါပြန်မွေးဖွားလာရတယ်လို့ပဲဒါကဆရာကြီးမဟုတ်တော့ဘူးဒါကတာမန်လူသားတွေကြားမှာလမ်းလျှောက်နေတဲ့နတ်ဖျားပဲဆရာကြီးရဲ့လက်ရည်တွေသာမရှိရင်ကျွန်တော်တို့အားလုံးအမြင့်ပြတ်သွားပြီးဒီကျေးဇူးကိုပြန်ဆက်ရမယ်ဒီအဖြစ်ကိုခွင့်လို့ရမယ်ဆရာကြီး၃ယောက်ဆရာကြီးကဒီပချီကားကိုပေးအပ်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကမိုက်မဲပါတယ်ကျွန်တော်တို့ကသူ့ရဲ့နက်နဲတဲ့အတိတ်ပဲကိုနားမလည်သေးဘူးဆရာကြီးကတားရဲမြောက်များစွာရှိတဲ့တောင်တန်းရဲ့မြေပုံအပြည့်စုံကိုဆွဲပေးတာကတဲ့အံ့ဩစရာကောင်းတဲ့အောင်မြင်မှုပဲဒါပေမဲ့သူ့ရဲ့စစ်မှန်တဲ့ရည်ရွယ်ချက်ကဘာလဲဒီမှာကြီးကတခုရှိတယ်တခုအရန်ကိုတတိထားပြီးဆွဲထားတာဒါကဆရာကြီးကငါတို့ကိုစမ်းသပ်တာဖြစ်ရမယ်အဲ့ဒီတိုင်းပဲဆရာကြီးကငါတို့ကိုလမ်းပြနေတာဒါကဆရာကြီးတာဝန်ပေးလိုက်တဲ့မစ်ရှင်တွေကဖြစ်ရမယ်ကောင်းပြီချက်ချင်းထွက်ခွာကြမယ်တခုခုတော့မမှန်ဘူးဒီမှာရှိတဲ့ဝိညာဉ်တွေကတခုခုရဲ့အာဟာရအဖြစ်စုပ်ယူခံလိုက်ရပုံပဲဝင်ဖို့ပဲရှိပြီးထွက်ဖို့မရှိဘူးဆရာကြီးရဲ့မစ်ရှင်ကဒီမှာရှိတဲ့မိစ္ဆာတွေကိုရှင်းလင်းဖို့ဖြစ်ပုံပဲမင်းတို့ဒီနေရာကိုရှာတွေ့လိမ့်မယ်လို့မထင်ထားခဲ့ဘူးရိုင်းဆိုင်တဲ့မိစ္ဆာစထမအဆင့်တရားစီရင်ခြင်းကိုဖျက်ကျော်ထားတဲ့မသိမျိုး
မင်းရဲ့စွမ်းအားကအဲ့လောက်ပဲလားမင်းကိုဝါမျိုးလိုက်ပြီးရင်မင်းနောက်ကပုံနေတဲ့ကြောက်တက်တဲ့ကြွက်ကိုသွားတွေ့မယ်မင်းရဲ့မှတ်ဉဏ်တွေကသူ့ရဲ့လှုပ်ဝက်ချက်တွေကိုတင်ထားမှာပေါ့ဟုတ်တယ်မလားမဟုတ်ဘူးဒါမဖြစ်နိုင်ဘူးဒီအောက်ခြေလောကမှာဘယ်လိုလုပ်ပြီးဒီလောက်တန့်စင်တဲ့ဖြောင့်မတ်တဲ့စွမ်းအားတွေရှိနိုင်မှာလဲဆရာကြီးဒီမိစ္ဆာကိုတတ်ပေးပါဆရာကြီးကမိစ္ဆာကိုတက်ယုံတယ်မကပဲဒီမှာမသေးမျိုးရည်တွင်းရှိတာကိုလည်းကြိုမြင်ထားတယ်ဒီအမျော်မြင်ကတကယ်ကိုကောင်းကင်ကိုတုံ့လို့စေတာပဲကျွန်တော်တို့ချက်ချင်းပြန်ပြီးဆရာကြီးကိုအစီရင်ခံရမယ်ဆရာကြီးကျွန်တော်တို့မှားသွားပါတယ်ကျွန်တော်တို့ရဲ့စကားကိုပြန်မယုတ်သိမ့်သိမ့်ခဲ့ဘူးကျေးဇူးပြုပြီးကျွန်တော်တို့ကိုအပြစ်ပေးပါဆရာကြီးကောင်းပြီဘာကိစ္စကြီးလဲမင်းတို့မဝယ်တာပဲလေကိစ္စမရှိပါဘူးထားကြငါမင်းတို့ကိုဝယ်ခိုင်းနေတယ်လို့မျိုးပြောနေတာပဲဆရာကြီးကျွန်တော်တို့ဆရာကြီးပေးတဲ့တာဝန်ကိုပြီးမြောက်အောင်လုပ်ခဲ့ပါပြီအင်းမဆိုးပါဘူးကောင်းပြင်ဆင်ပြီးသွားပြီးဆရာကြီးကမသေးမျိုးကိုတကယ်ပဲဘာမှမဟုတ်တယ်လို့သဘောထားတာပဲဒီနက်ဖျားပကြီးကားကဆရာကြီးအတွက်တော့စွန့်ပြရမယ့်ပစ္စည်းလေးတစ်ခုပဲဆရာကြီးကျွန်တော်ခမည်းအတွက်ထင်းသွားခုတ်ပေးမယ်လုံနီထမ်းမင်းရဲ့စွမ်းအားကတကယ်ပဲအားနေတယ်မင်းပစိန်တော့မမြောက်နိုင်ဘူးမင်းကအရန်အားနေတယ်မင်းပိုလေးချင်းဖို့လိုတယ်ဒီလိုမသေးမျိုးအရှိန်ဝါဒါကအထုပ်ထိတ်ယတနာဖြစ်ရမယ်တွားငါစီယူခဲ့ပြီဆရာကြီးကျွန်တော်တို့တွားတော့မယ်နောက်မှတွေ့မယ်ရှောင်းကြည်စမ်းတကားပေါက်မှာလှပတဲ့ပန်းနဲ့ပွင့်ပေါက်နေတယ်ဘယ်တော့ကလေးကလည်းမသိဘူးကြည့်ရအောင်ခြံထဲကိုပြောင်းဆိုင်ကြမယ်တောက်ကျိုးနေဘသူကငါလူတွေကိုလာစနေတာလဲကန့်သက်ချက်တစ်ခုရှိတယ်အဖိုးဟန်ဒီကောင်ကယောက်ျားလားမိန်းမလားယောက်ျားလားမိန်းမလားဆိုတာဘာရေးလဲအယောင်သွေးစုံလင်အောင်ဝစ်ထားတာသူတို့ကတကယ်ကိုမကောင်းတဲ့သူတွေပဲမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးငါရဲ့စစ်မှန်တဲ့စွမ်းအားတွေကုံဆုံးသွားပြီးဒီကောင်ကြောင့်ပဲဖြစ်ရမယ်တောက်ကျိုးနဲ့ဆရာဒီနွေပင်တွေကအရန်တန်ပါတယ်အဲ့ဒါနဲ့လွှဲဆွင်းတစ်ခုလှုပ်လိုက်ရင်ကောကောင်းတဲ့အကြံပဲငါဘာလို့မတွေးမိပါလိမ့်ခြံထဲမှာဖြောပြေးစရာလေးနည်းနည်းလိုနေတာစောင့်ကြည့်နေကြပါဒါဘလို့နေရလဲဒီတန်စင်ကမသေးမျိုးယတနာပဲဟေ့ဒီနွေပင်ကထွက်ပြေးခြင်းနေပြန်ပြီးရှောင်းဟေးရှောင်းပိုင်ဖမ်းဖို့ကူကြဆန်းငါဒီမှာလုံးဝမသေးနိုင်ဘူးနွေပင်ကိုဖျက်ငါအသက်ကိုကယ်ဖို့ကြင်ကြံရမယ်ကိုကယ်တင်ရမယ်ဟိုဒီရှောင်းမပြေးနဲ့ဒါဆိုရင်တော့အတူတူသွားကြတာပေါ့ဆရာခမည်းလုပ်ပေးတဲ့လွဲကအရန်လာတယ်ကျမတို့ခိုင်းရဲ့အကောင်းဆုံးပြန်တန်းတဲ့လှိထက်တောင်ပိုးလာသေးတယ်မိုက်မဲတဲ့ကလေးမဒါကကြင်ကြံသူတွေရဲ့ယတနာနဲ့ဘယ်လိုလှုပ်ရှင်နိုင်မှလဲခိုင်ခံပြီးပျော်ဖို့ကောင်းရင်ပြီးတာပဲကျွန်တော်တို့နှစ်ယောက်လုံးပူးပေါင်းရမယ်ဆိုရင်တော့ဒီယတနာကထူးခြားတာပဲဒါကပန်းတပွင့်ဖြစ်လိမ့်မယ်လို့ငါမယုံဘူးသတိထားပါဆရာကြီးရဲ့တာမန်လူသားဘဝအတွေ့အကြုံကိုမနှောက်ယှက်ပါနဲ့မိစ္ဆာဧကရစ်တွေဒီလိုဝေးလံတဲ့တောင်ကြားထဲမှာမိစ္ဆာဧကရစ်နှစ်ယောက်ဘယ်လိုလုပ်တဲ့ချိန်ထဲမှာပေါ်လာနိုင်မှာလဲအစွမ်းထက်တဲ့မန္ဒရာလာမင်းသားဖြစ်တဲ့ငါဒီနေ့တော့ကြာဆုံးပြီရဲတန်းမိစ္ဆာဧကရစ်နှစ်ယောက်ကိုဖြုတ်ချရတာတန်ပါတယ်မင်းရဲ့တောက်ကျိုးနဲ့ဆရာတော်ငါ့ကိုမတားနိုင်ဘူးမင်းတို့အားလုံးငါနဲ့အတူတေကြမြ мян ဆရာကြီးစီဖြစ်ပေးလိုက်ဆရာကြီးပဲအဲ့ဒါကိုကင်တွယ်နိုင်မယ်ဟင်းဒီဘန်းကဘာလို့လှုပ်နေသေးတာလဲပြီးတော့ထိလိုက်ရင်အရန်ပူတယ်ရက်သွားပြီးငါရဲ့ပောက်ကွဲနေတဲ့ဦးတိုင်းဒီအတိုင်းပဲပျောက်သွားပြီဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲမင်းသဘောကျရင်ကြည့်လိုက်ပါလှပတဲ့ပန်းလေးပါသူကဘာတူလဲတာမန်လူသားလားဘယ်လိုလုပ်ဖြစ်နိုင်မှာလဲဒီပန်းကနွမ်းနေပုံပဲငါစိုက်ပေးရမယ်ရှောင်းထောက်မှရှိတဲ့ပန်းအိုးကိုတွားယူခဲ့ပြီဟုတ်ကဲ့ဆရာနတ်ဖရာယတနာဒီပန်းအိုးကတကယ်တော့နတ်ဖရာယတနာပဲဆရာကြီးကပန်းစိုက်ဖို့နတ်ဖရာယတနာကိုသုံးနေတာဒီအရွက်ကအရန်နွမ်းနေတဲ့ဖြက်ပစ်လိုက်ဒီအကိုင်းကတန်းကြီးမပေါက်ဘူးမလှဘူးငါမလိုချင်ဘူးမဟုတ်ဘူးငါရဲ့ကြင်ကြံမှုငါရဲ့နှစ်ပေါင်း30သူညကြင်ကြံမှုရက်စမ်းမင်းမိစ္ဆာသူ့ရဲ့အရှိန်ဝါကတားရဲမြောက်များစွာရှိတဲ့တောင်တန်းသားမှာပျောက်သွားတယ်တကယ်အရှူတစ္ဆာဖောက်လိမ်မိုင်းဆိုင်ရာယတနာလေးမျက်နှာမြေပုံကိုခိုးယူရဲတဲ့ပေါ့သူမကမိစ္ဆာရီနဲ့ပူပေါင်းပြီးသူ့ရဲ့ဆရာကိုတတ်ခဲ့တယ်သူမကိုဖမ်းမြေပုံကငါတို့အပိုင်ဖြစ်မယ်ဆရာကြီးကပညာရှိတယ်မင်းမာရှယ်ဦးလေးကျန်းအတွက်လက်စားချေပြီးယတနာမြေပုံကိုပြန်ယူလာမှာပါတာမန်လူတယောက်ရဲ့အိမ်ငါမဖြတ်စည်းနိုင်ဘူးဒီရွာကထူးဆန်းတယ်မလုံးနဲ့အရင်လေ့လာကြရအောင်ဒီခြံထဲမှာယတနာတစ်ခုရှိတယ်ဒီကူကင်းဒါကတကယ်တော့ဂီတရဲ့ဥပဒေကိုပိုင်ဆိုင်ထားတာငါဒါကိုလိုချင်တယ်တပည့်တွေနှစ်ယောက်ကဘာလို့မရောက်သေးတာလဲအရန်ရိုင်းနေမေးလိုက်ပါငါမဆောင်တော့ဘူးငါမင်းကိုတချင်းအစ်စ်တစ်ခုတင်ပေးမယ်ရှာပူလန်းငါစကလုံးတွေတစ္ဆာဖောက်စိတ်ကစားနေတာသူတီးပြီးသွားရင်ငါတို့အထဲဝင်ပြီးယတနာကိုတင်ပြီးသူ့ကိုဖမ်းမယ်ဂီတကပုံစံယူလာတယ်ဒါကဒဏ္ဍာရီလာနေပဲသူကတာမန်လူမဟုတ်ဘူးသူကဘာတူလဲဆရာပြေးပါဆရာသူတို့ကြောက်လန့်ပြီးထွက်ပြေးသွားပုံပဲထွက်ပြေးသွားတာလားနှုတ်ဆက်တောင်မလုပ်ဘူးအရန်ရိုက်လိုက်တာဒီအရှိန်ဝါဒါမိစ္ဆာစွမ်းရင်ပဲဆရာကြီးပြောခဲ့တဲ့အဓိကအဖြစ်အပျက်ကနောက်ဆုံးတော့ဖြစ်လာပြီဒီလောက်ပြင်းထန်တဲ့မိစ္ဆာစွမ်းရင်ကျွန်တော်တို့လိုမသေးမျိုးတွေတောင်အကြာကြီးမခံနိုင်ဘူးတာမန်ကြင်ကြံသူတွေဆိုရင်ထိလိုက်တာနဲ့မိစ္ဆာဖြစ်သွားလိမ့်မယ်အနောက်ကျိုးကအနည်းရှိနေပြီဆရာကြီးလုံနဲ့တခြားသူတွေတောင်မကူညီနိုင်ဘူးကျွန်တော်တို့ဆရာကြီးစီကပဲအကူအညီတောင်းနိုင်တော့မယ်ဆရာကြီးတပည့်ဟန်လင်အားလမ်းညွှန်ချက်တောင်းခံဖို့လာပါတယ်မကြသေးခင်ကအနောက်ကျိုးရဲ့လေတုအည်သွေးကအရန်ဆိုးနေတဲ့နေရာတိုင်းမှာမြူတွေအုပ်ဆိုင်နေတယ်ဒီမှာကျွန်တော်တို့မနေနိုင်တော့ဘူးဘလို့ကုသနည်းတွေရှိလဲဆိုတာမေးလို့ရမလားမြူတွေလားမင်းတို့နေရာကအရန်လာတာကိုဒီမှာဘလို့လုံမြူတွေရှိနိုင်မှာလဲမြူတွေဟုတ်လားဒါဆိုရင်လေတုကိုတန့်စင်ဖို့တစ်ပင်တွေအများကြီးစိုက်ဖို့လိုမယ်ဒီဟာကကောငါရဲ့ပန်းအိုးပင်ကကောင်းကောင်းပေါက်နေတယ်ဒါကိုယူသွားလိုက်လေတုကိုတန့်စင်ဖို့ကူညီပေးလိမ့်မယ်ဟုတ်ကဲ့ဆရာကြီးမဟုတ်ဘူးငါဒီကနေမထွက်သွားခြင်းဘူးဒီမှာမသေးမျိုးရည်ရှိတယ်မင်းလူသားပိုးကောင်ငါကိုပြန်ခွင့်ပြုပါကျေးဇူးတင်ပါတယ်ဆရာကြီး
ရဲတန်းမိစ္ဆာစွမ်းအင်ငါအခွင့်အရေးရောက်လာပြီးငါမိစ္ဆာဘရင်ဖြစ်ပြန်ဖြစ်မယ်ဒီပန်းအိုးပင်ကမိစ္ဆာစွမ်းအင်ကိုစုပ်ယူနိုင်တယ်ဆရာကြီးကအရာအလုံးကိုတကယ်ပဲပြည့်စုံအောင်စီစဉ်ထားတာမဟုတ်ဘူးဘာလို့ငါစုပ်ယူတဲ့စွမ်းအင်တွေအလုံးကိုဒီကျိုးနေတဲ့ပန်းအိုးကစုပ်ယူနေတာလဲငါကကရိယာတစ်ခုပဲလားမင်းအောက်တန်းကြတဲ့ကောင်ငါ့ကိုကရိယာတစ်ခုလိုဆက်ဆံရဲတယ်ပေါ့ဒါကရှေးခေတ်မတေမျိုးမိစ္ဆာစစ်ပွဲရဲ့တဏှာရီလားစစ်မြေပြင်ပဲကြာဆုံးသွားတဲ့မတေမျိုးလေရင်မင်းထာဝရအသက်အတွက်တစ်ခုချင်းစီဖြေကြားမှာလားမိစ္ဆာလန်းစင်ရဲ့တရားစီရင်ခြင်း၃ခုကိုဖျက်ကျော်လိုက်ရင်ငါရဲ့မိစ္ဆာပလင်ကချက်ချင်းမတေမျိုးဖြစ်လာနိုင်တယ်ငါမိစ္ဆာတွေရောမတေမျိုးတွေကိုပါဂယုမဆိုင်ဘူးငါဒီကနေထွက်သွားချင်တာလုံနီချမ်းငါလန်းကနေဖယ်ပေးဝိညာဉ်စူးစီးထားတဲ့ဒေါ့စ်အဲ့ဒါမိစ္ဆာစွမ်းရင်မင်းမဝင်ရဘူးသူ့ကိုလှုပ်ပေးလိုက်ငါတက်လန်းနေပြီးငါတကယ်ပဲမတေမျိုးဖြစ်ပြီးငါထာဝရအသက်ရှင်မယ်ဒါကဘယ်သူမှငါရဲ့တက်လန်းခြင်းကိုမတားနိုင်ဘူးငါလန်းကနေဖယ်ပေးဒါထောင်ချောက်သူငါတို့အားလုံးကိုတတ်တော်မယ်နတ်ဖျားမှတတိထားပါဒီမိစ္ဆာပလင်ကနေပယ်တကားပဲစွမ်းမောက်ကိုင်းကနေပယ်တွေကိုဖျက်ကျော်နေတဲ့အနောက်တိုက်ကြီးပျက်စီးတော့မယ်ဆရာကြီးကဒီပန်းအိုးကိုယူသွားဖို့ပဲပြောခဲ့တာအားလုံးကိုဖြည့်ရှင်းပေးလိုက်မယ်တဲ့ဒါဆိုရင်အားလုံးကဆရာကြီးကြောက်ရဲ့ကြီးမားတဲ့အစီအစဉ်ရဲ့အစိတ်ပိုင်းပဲပေါ့ဆရာကြီးရဲ့အမျှော်မြင်ကငါတို့အတွက်တကယ်ကိုနားမလည်နိုင်စရာပဲဆရာကြီးခမရဲ့လှုပ်ဝက်လက်နက်ကပါလဲမဟာယာနအဆင့်ရှိတဲ့မိစ္ဆာတယောက်ကငါတို့လမ်းကိုပိတ်ရဲတယ်ပေါ့မိစ္ဆာတွေရဲ့ကပ်ပေးကလောကကိုချင်းချောက်နေတယ်ငါတို့ကာကွယ်ဖို့ထရမယ်မင်းရဲ့မမာနကိုငါတို့ခွင့်မလွတ်နိုင်ဘူးငါတို့သူတို့ကိုမတက်နိုင်ရင်ငါတို့အသက်နဲ့စတေးပြီးတစိမ့်ခတ်မယ်ငါတို့ဟိုရန်ခိုင်းရဲ့ဝိညာဉ်ကမိစ္ဆာတွေရဲ့အုပ်စိုးမှုကိုဒူးမထောက်ဘူးဆရာကြီးဒါခမရဲ့အဓိကလက်ချက်လားမဟုတ်ဘူးအားလုံးလားဒါဆိုအားလုံးကဆရာကြီးကြောက်ရဲ့တွက်ချက်မှုတွေမှာပဲရှိနေတာပေါ့ဒီလောက်ပြင်းထန်တဲ့ဖြောက်မှတ်တဲ့စွမ်းအားဒါကတကယ်ကွန်ပျူတာလမ်းစဉ်ပဲမမဒီစာလုံး၅လုံးကိုရေးတဲ့ဆရာကြီးကကွန်ပျူတာပညာရှင်ဖြစ်ရမယ်ဝန်ကျုံးကတွေးဆုံခွင့်တောင်းခံပါတယ်ဆရာကြီးညံ့ညံ့ထားပါကျွန်တော်မိတ်ဆက်ပေးပါမယ်ဆရာကြီးဝမ်းမတ်ထားပါဆရာကြီးကြောက်ကသူ့ကိုယ်သူတာမန်လူသားလို့ထင်နေတာခမားပါပဲမြင်မြင်သူ့ရဲ့စစ်မှန်တဲ့အထောက်အထားကိုမထုတ်ဖော်ပါနဲ့နားလဲပါပြီတာမန်လူသားတွေကြားမှာနေထိုင်တဲ့ပညာရှင်ဒါကရိုးရှင်းတဲ့ဘဝစီပြန်သွားတာလားအော်မမလင်အားပြန်လာပြီလားကိစ္စပြီးသွားပြီလားဒီလူကြီးကဘာတူလဲဆရာကြီးဒါကဆရာကြီးဝန်ကျုံးပါဒီတစ်ခေါက်ကူညီပေးတဲ့အတွက်သူ့ကိုကျေးဇူးတင်ရမှာပါအော်ပညာရှင်တယောက်လားရှားပါတယ်တကယ်ကိုရှားပါတယ်စာပေနဲ့အမြင်ချင်းဖလှယ်ကြရအောင်ဆရာကြီးဒါကကျွန်တော်ရဲ့ဖြောက်မှတ်တဲ့စုတ်တံမှာနှစ်ပေါင်း30သူမြကြာအောင်ပြုစုထားတာနတ်ဖရာယတနာနဲ့တူတဲ့ဆရာကြီးကျေးဇူးပြုပြီးအကဲဖြတ်ပေးပါဒီဘောပင်ကအမိုက်ပဲဒီဟာနဲ့ဘာကောင်းတာရေးလို့ရမှာလဲငါရဲ့တခုကိုသုံးပါဘာမှလုပ်เสียမရှိတော့ကငါလုပ်ထားတာစာပေရဲ့ဥပဒေသူကအထုပ်ထိပ်ဥပဒေကိုဘောပင်နဲ့ထွင်းထားတာဘလောက်အံ့ဩစရာကောင်းတဲ့နည်းလမ်းလဲဘာဖြစ်တာလဲဒီဘောပင်မှာဘာမှနေလို့လဲမဟုတ်ပါဘူးဘာမှမဟုတ်ပါဘူးတပည့်ကစိတ်ထိတ်မနိုင်ဖြစ်သွားတာပါဒီဘောပင်ကနတ်ဖရာယတနာပဲငါရဲ့နှလုံးသားမှာဖြောက်မှတ်မှုရှိတယ်ဆရာကြီးဖြောက်မှတ်မှုအကြောင်းကျွန်တော်ကိုလမ်းညွှန်ပေးပါအခရာတွေကအားကောင်းပေမဲ့အရန်တောင်တင်းပြီးပျော့ပြောင်းမှုမရှိဘူးအရန်တောင်တင်းရင်အလွယ်တကူကျိုးသွားလိမ့်မယ်ငါရေးကြည့်မယ်ပေါ်လာပြီးသူတော်စင်တပားပေါ်လာပြီးဘလို့လဲငါရဲ့လက်ရေးကသူတော်စင်တပားပေါ်လာပြီးငါရဲ့ကွန်ပျူတာတဲကထွန်းကားလိမ့်မယ်ဆရာကြီးရဲ့ကွန်ပျူတာကကောင်းကင်ကိုရောက်သွားပြီးဝန်ရှမ်းရဲ့ဂါရဝကိုလက်ခံပေးပါကျွန်တော်ကိုတပည့်အဖြစ်လက်ခံပေးပါဟေးအဲ့ဒီလိုမလုပ်ရဘူးခမည်းကအရန်အိုနေပြီးငါ့ကိုဒူးထောက်နေတာလားငါတက်တန်းတိုးသွားလိမ့်မယ်တပည့်ဖြစ်တော့မေးလိုက်ပါတော့ဒါကအရန်ထူဆန်းတယ်တကယ်ပဲသူတော်စင်တစ်ပါးကတပည့်လက်ခံတာကတင်းငယ်တဲ့ကိစ္စမဟုတ်ဘူးငါရဲ့ကြင်ကြံမှုနဲ့ကုသိုလ်ကမထိုက်တန်တာဖြစ်ရမယ်ဒီလိုဆိုရင်ကောတပည့်ဖြစ်တော့မေးလိုက်ပါတော့ခမည်းကတင်ယူဖို့စိတ်ရင်းမှန်ရှိတယ်ဆိုရင်တော့ကျွန်တော်ကိုဆရာလို့ခေါ်ပါမေးခွန်းရှိရင်ကျွန်တော်တင်ပေးနိုင်ပါတယ်ခမည်းရဲ့ကျင့်ဝတ်အတွက်စံနှုန်းတစ်ခုအနေနဲ့စကားတစ်ခွန်းပေးမယ်တပည့်ဝန်ရှမ်းကဆရာကိုနှုတ်ဆက်ပါတယ်ပထမကုသိုလ်ကိုတိဆောက်ပါဒုတိယအောင်မြင်မှုကိုတိဆောက်ပါတတိယစကားလုံးကိုတိဆောက်ပါသူတက်လန်းသွားပြီးဒါပေမဲ့ကောင်းကင်တရားစီရင်ခြင်းကဘယ်မှာလဲဘာလို့ကောင်းကင်တရားစီရင်ခြင်းမရှိတာလဲအားလုံးခမားတို့စူးစမ်းခဲ့ကြပါတယ်လာကြငါကိုယ်တိုင်စိုက်ထားတဲ့မတ်မွန်တီးတွေကိုမြည်ကြည့်ကြပါအရန်ချိုတယ်နာမုတ်တန်ဆရာကြီးကကျွန်တော်တို့ရဲ့ကျင့်ကြံမှုကိုမြင့်တင်မှုမတေမျိုးမတ်မွန်တီးတွေကိုသုံးပေးတယ်ကျွန်တော်တို့ဆရာကြီးရဲ့လက်ထဲကအတုံးတော်ခံတွေဖြစ်လာဖို့မြန်တိုးတက်ရမယ်ကွန်ပျူတာရဲ့တရားကိုသင်ယူခြင်းရင်ခိုင်မာတဲ့အခြေခံအုတ်မြစ်လိုတဲ့ဒီစာအုပ်ကိုအရင်ချက်ထားတက်ပြင်းချတန်တကယ်ကွန်ပျူတာတွေကသူတော်စင်ပဲစောင့်ကြည့်နေလိုက်ငါပြေဝပြန်ကောင်းလာရင်ဒီလင်ဝူးတိုက်ကြီးကငါတို့အပိုင်ဖြစ်လာလိမ့်မယ်အရှင်မင်းကြီးမိစ္ဆာဧကရေချင်းချမ်းပျက်စီးသွားပြီးဒါပေမဲ့ခမရလိုချင်တဲ့အရာကအသက်ရှင်ကျန်ရစ်တဲ့မြေခွေးမလေးစီမှာရှိတယ်ချမ်းညူမင်းသားဘယ်မှာလဲအရှင်မင်းကြီးရဲ့တပည့်ကချမ်းညူမင်းသားကိုသူ့မနောက်ကိုလိုက်ဖမ်းဖို့ဆေလွတ်လိုက်ပါတယ်သူအမိန့်ကိုဘယ်တော့မှမဖီဆန်ရဲပါဘူးကောင်းပြီအားလုံးစူးစီးကြမြေခွေးကိုငါစီယူခဲ့ပေးတည်သည်ဖြစ်စေရှင်သည်ဖြစ်စေတည်သည်ဖြစ်စေရှင်သည်ဖြစ်စေဟုတ်ကဲ့အိုးငါရဲ့ခါအိုကြီးဝန်ရှမ်းစာချက်ယုံတင်မလုံလောက်ဘူးခန္ဓာကိုယ်တမာဖို့ကအရာအလုံးရဲ့အခြေခံပဲလာမင်းရဲ့ဆရာနဲ့အတူလေ့ကျင့်ခန်းလုပ်ကြမယ်တပည့်နားလဲပါတယ်ဆရာကကျွန်တော်ကိုတဘာဝတရားရဲ့တရားကိုသင်ပေးနေတာပဲခန္ဓာကိုယ်ကလည်းကြီးမားတဲ့တော့အတွက်အိုးတစ်ခုပဲအတွင်ပိုင်းရောအပြင်ပိုင်းမှာကျင့်ကြံရမယ်တပည့်မိုက်မဲခဲ့ပါတယ်ဟင်းအော်ဟုတ်တယ်အဲ့ဒီလိုမျိုးပေါ့လာပါတစ်နှစ်သုံးလေးဆရာကဝမ်ကြီးလေးကိုလမ်းပြဖို့အယိုးရှင်းဆုံးစကလုံးတွေကိုသုံးနေပြန်ပြီ
ကြီးမားတဲ့တောက်ကရိုးရှင်းတဲ့ငါဘယ်တော့မှသူ့ရဲ့အနှစ်သာရကိုအပြည့်အဝစုပ်ကိုင်နိုင်မလဲမကြောက်ပါနဲ့ကလေးလေးဒီမှာဆိုရင်မင်းလုံကြုံပါတယ်အိုးမင်းအမွေးထူတဲ့ကောင်မပြောသေးဘူးလားကလေးလေးတွားကြမယ်ချူရှောင်ရှောင်ဝမ်ရှမ်းဆရာကမင်းတို့ကိုစိတ်ချမ်းသာဖို့ငါဖမ်းသွားခေါ်မယ်ဟာဟာချင်းချူမြေခွေးရဲ့အနက်ပဲဟင်းဒီအနက်အထုပ်ထိတ်ဝိညာဉ်ဆံပဲကောင်းကင်ကငါ့ကိုကူညီတယ်ညံပွင့်ချင်းဝါကိုငါးများတန်တကားအကျော်ကိုကျိုးကီရင်သွားကိုချိတ်ဖြစ်ဒီကန်းဆက်ကဆရာကြီးကဘာတူလဲဒီရေကန်ထဲမှာရှိတာကိုမထိရဘူးလုံးဝမထိရဘူးနှာမုတ်တန်မတေမျိုးဆန်ဒါမတေမျိုးဆန်ပဲဘသူကဆရာကြီးကိုဂယုဆိုင်မှာလဲဒီယတနာကငါ့အပိုင်ပဲချိတ်မှမိနေပြီဘလောက်ကြီးတဲ့ငါလဲချူရှောင်ရှောင်မြန်မြန်ငါကိုကူညီပါဒီကောင်ကအရန်တန်ပါတယ်ငါးများတန်ကိုကင်ထားယုံနေတယ်သူမအဆင့်တက်သွားပြီလားဆရာပေးတဲ့ငါးများတန်ကတာမန်ရဘလို့လုပ်ဖြစ်နိုင်မှာလဲတိတ်တိတ်လေးလေးလာကြရအောင်ဆရာကြီးကိုမနှောက်ရှက်နဲ့ချူရှောင်ရှောင်မင်းပါဖြစ်တာလဲတခုခုမကောင်းတာစားမိလို့လားဘာလို့တောက်ပနေတာလဲဆရာကျမအဆင်ပြေပါတယ်စွမ်းရည်တွေပြည့်နေတယ်လို့ပဲခံစားရတယ်စွမ်းရည်တွေပြည့်နေတာကောင်းတာပေါ့လာငါကိုကူညီပါဒီငါကအရန်ကြီးလို့နဲ့ငါတယောက်တည်းဆွဲလို့မရဘူးတောက်ကျိုးနဲ့ရှောင်ရှောင်ငါတို့ဘလို့လုပ်ပြီးနွားတကောင်ဖမ်းမိတာလဲဒီနေ့တော့အမဲကင်စားကြမယ်ဆရာကျမကိုကူညီခွင့်ပေးပါလမ်းဖယ်ပေးဒီနွားကလုံးဝမလေးပါဘူးတောင်ထိပ်တစ်ခုရဲ့အလေးချိန်ကမလေးဘူးလားဒီနေ့တော့နွားတကောင်လုံးกินကြမယ်မင်းတို့နှစ်ယောက်နောက်ဖေးကိုသွားပြီးဝါးတွေသွားခုတ်ခဲ့နေရိပ်ဖို့ထီတချောင်းလုပ်ရမယ်ဒါကတစ်ဆက်သူညနှစ်မှတစ်ခါတွေ့ရတဲ့တဏ္ဍာရီလာတော့ညံပွင့်သွားပဲဆရာအဲ့ဒီဝါးကိုခုတ်လို့မရဘူးခုတ်လို့မရဘူးလားငါအမှားပဲကရိယာတွေပေးဖို့မေးသွားတယ်ဒီမှာထောက်မှရှိတာကိုသုံးလိုက်မိစ္ဆာဧကရဲအစိမ်းရောက်နွားတည်သွားပြီသူ့နေရာကိုငါတိလိုက်ပြီးတော့အဲ့ဒီမြေခွေးရဲ့အရှိန်ဝါကကောပြီးတော့မန်ဒရာလာမင်းသားကကောမန်ဒရာလာမင်းသားကငါတို့ကိုတစ္ဆာဖောက်သွားပြီသူကအစပဲရှိသေးတယ်တွားကြမယ်ဒီမင်းသားရဲ့နောက်ွယ်မှာဘသူရှိလဲတွားကြည့်မယ်ဒါကမဟာယာနအဆင့်ရှိတဲ့မိစ္ဆာဘုရင်ရဲ့ခန္ဓာကိုယ်ပဲဒါကိုတာမန်မီးဖို့ချောင်တုံးသားနဲ့လှိဖြစ်လိုက်တာအရှင်မင်းကြီးမိစ္ဆာဧကရဲသူတို့အစိမ်းရောင်နွားကိုကင်စားနေကြတယ်အဲ့ဒါကောင်းကင်ကိုခုရဲ့အားနေတဲ့ရေပဲမြ мян ထွက်သွားကြအော်မိုးရွာနေတယ်ကောင်းလိုက်တာအေးသွားတာပေါ့မိုးရွာတာကြပြီမို့လို့ဒါကကောင်းကင်ကိုခုရဲ့အားနေတဲ့ရေပဲထိလိုက်တာနဲ့တိုက်စားတယ်မသိမျိုးခန္ဓာကိုယ်တော်မခံနိုင်ဘူးဒီအမဲသားကတကယ်ကောင်းတယ်မိုးရွာနေတာတော့မှအခုထိပူနေတော့မယ်တရားစီရင်ခြင်းဖြစ်စဉ်တစ်ခုဒီအားနေတဲ့ရေဆရာကြီးကပြောင်းလဲလိုက်တာအဲ့ဒါကြောင့်ပဲဆရာကြီးကငါတို့ကိုမိုးရေကြီးခိုင်းတာရဲ့စစ်မှန်တဲ့အတိတ်ပဲကဒါပဲဘလို့လုပ်ဖြစ်နိုင်မှာလဲသူလုံးဝထိခိုက်မှုမရှိဘူးဒီလူကတာမန်လူသားလုံးဝမဟုတ်ဘူးမိုးကအရန်ပေါ်တယ်အခုမှစရွာပြီးရက်သွားပြီလေတိုက်လို့ရွက်တွေလှုပ်တာကိုဂယုမဆိုင်နဲ့ဘာလို့တချင်းဆိုပြီးပေါ့ပမလျှောက်ရမှာလဲမင်းတို့ကအသားဆက်ကင်နေလိုက်ငါအဝတ်အရင်လဲလိုက်အောင်မယ်နတ်ဖျားစွမ်းအားတွေကအတုံးမဝင်တော့မိစ္ဆာတွေရဲ့ဝိညာဉ်ကိုပဲဝါမျိုးမယ်ကလေးတို့တိုက်ခိုက်ကြမဟုတ်ဘူးငါတို့ဆရာကြီးစီအကူအညီတောင်းရမယ်စောင့်ဆရာကြီးထွက်သွားပြီးမှဒီပိုးကောင်တွေပေါ်လာတာဒါဆရာကြီးကငါတို့ဝိညာဉ်တွေကိုစမ်းတက်တာဖြစ်ရမယ်ငါသူ့ကိုစိတ်ပြတ်အောင်မလုပ်နိုင်ဘူးအယူတစုဒါကစမ်းတက်မှုလို့ထင်နေတော့လားဒါဆိုမင်းတို့စမ်းတက်မှုထဲမှာပဲတေးလိုက်ကြတော့ဒီပိုးကောင်တွေအားလုံးဘဲကရောက်လာတာလဲတကယ်ကိုယွန်းဖို့ကောင်းလိုက်တာရှောင်းကြီးထွက်လာခဲ့ပြီးပိုးကောင်တွေကိုစားလိုက်တော့မင်းတို့အားလုံးဘာဖြစ်နေတာလဲတောင်ပေါ်ကအစိတ်ရှိတဲ့ပိုးကောင်တွေကြိုက်ခံလိုက်ရလို့ပါဒီပိုးကောင်အနေငယ်လောက်ကြိုက်တာနဲ့ဒီလောက်တောင်ဖြစ်နေရတာလားတောက်ကျိုးနီးဒီကြက်တောင်မှငါ့ကိုဖိနှိပ်နိုင်တဲ့စွမ်းအားကိုပိုင်ဆိုင်ထားတာပဲဒီတောင်ပေါ်ကပိုးကောင်တွေကတကယ်ပဲအစိတ်ပြင်းတာပဲမင်းတို့အားလုံးအရင်ထိုင်ကြငါလိမ့်စေးသွားယူပေးမယ်ဒီအတိုင်းရက်မနေကြနဲ့လင်အားရဲ့အင်ကြီးကျယ်သီးတွေကိုဖြုတ်ပေးလိုက်ငါလိမ့်ပေးမယ်အော်ဆရာကြီးလင်အားကမိန်းကလေးပါငါအမှားပဲရှောင်မင်းလှုပ်ပေးလိုက်ဟင်းဒီငါးမြေအောက်ကောင်ရဲ့ဥချုံမှာဘာလို့အနက်ရောင်ပိုးကောင်ကတ်နေတာလဲတကယ်ကိုယွန်စရာကောင်းလိုက်တာရှောင်ဟေးအပိုစုအနေနဲ့စားလိုက်ပါဒီငါးမြေအောက်ကောင်ကအရန်ငယ်တယ်ဟင်းချက်ဖို့တောင်မလောက်ဘူးဟင်းနှုံးငါးမြောက်မိစ္ဆာဘရင်ကြီးကိုဟင်းချက်ဖို့သုံးမလို့လားဆရာကြီးရဲ့တွေးခေါ်မှုကတကယ်ကိုထူးခြားလွန်းပါတယ်မေးလိုက်ပါတော့ငါအဲ့ဒါကိုရေကန်ထဲပဲပစ်ထည့်ပြီးမွေးထားလိုက်မယ်နောက်ထပ်အကောင်တွေပိုများလာရင်မှစားကြတာပေါ့ရဲတန်းရေထဲမှာဒီဘရင်ကတော့လွတ်အောင်မပြေးနိုင်ဘူးဆရာကြီးကဒီလိုမျိုးသွေးမျိုးဆက်မတန်တဲ့ရုပ်ဆိုးတဲ့တတဝါကိုဘယ်မှာသွားဖမ်းလာတာလဲငါတို့နဲ့တူရှိဖို့တောင်ထိုက်တန်ရဲ့လားစားတာရက်လိုက်ကြဆရာကြီးကဒါကိုတင်ထားပြီးဟင်းချက်ဖို့အတွက်အကောင်တွေပုံများလာအောင်မွေးထားခိုင်းတာမဟုတ်ဘူးလားဆရာကြီးရဲ့အစီအစဉ်ကိုမဖျက်ဆီးကြနဲ့လာကြမရှက်ကြပါနဲ့ငါချက်ထားတဲ့အစားအစာတွေကိုမြည်ကြည့်ကြပါနာမုတ်တန်ဒီဟင်းသီးဟင်းရွက်တွေကတကယ်ကိုအသက်ရှင်ခြင်းရဲ့နိယာမကိုဆောင်ယူထားတာပဲဒီနက်ဖျားနွားသားထက်အစတရပိုတန်ဖို့ရှိတယ်ဆရာကြီးရဲ့စစ်မှန်တဲ့အခွင့်အရေးကဒီမှာပုံကွယ်နေတာပဲမြန်စားကြဘာလို့မင်းတို့အားလုံးကအသားမစားပဲဟင်းသီးဟင်းရွက်တွေပဲစားနေကြတာလဲအသားပိုစားကြကျွန်တော်ဘိုက်ဝနေပြီးစကပုံအတိုင်းပဲညစာစားပြီးရင်လမ်းလျှောက်တာကအသက်69နှစ်အထိနေရစေတဲ့လမ်းလျှောက်သွားကြရအောင်ဟင်းမင်းတို့အားလုံးဘာလို့ဒီလောက်နေကြတာလဲဆရာကြီးကျွန်တော်တို့ဘိုင်းနေဝတ်နေလို့ပါမြန်လျှောက်ရင်အစာမကြေဖြစ်မှာစိုးလို့ပါအော်ဒါဆိုရင်တော့ကျွန်တော်တို့ဖြည်းဖြည်းပဲလျှောက်ကြတာပေါ့ကောင်းပါပြီငါမင်းတို့ကိုစောင့်နေမယ်ဟင်းဒီမှာဘာလို့လူသူကင်းမဲ့တဲ့ဖះเจ้าရှိနေရတာလဲဒါကိုမိစ္ဆာဘိုးဘေးဖះเจ้าလို့ခေါ်ပါတယ်ထူးဆန်းတဲ့နာမည်ပဲဝင်ကြည့်ရအောင်ဒါကမွေမိစ္ဆာဘရင်ပဲသူတို့အားလုံးကြောက်ရွံ့ဖြစ်နေကြတယ်
ပန်းပူးထုထားတာကတကယ်ကောင်းတဲ့အမွေးတွေတောင်အသက်ဝင်နေတယ်လို့ပဲသူကစိတ်ချုံနှောင်ခြင်းတွေကိုစိုက်ပျိုးနေတယ်ဒါကရှေးခေတ်တန်တာကြီးတွေတဲကလူတယောက်ရဲ့ဝိညာဉ်ကိုထိန်းချုပ်နိုင်တဲ့တားမြစ်ထားတဲ့အမှုပညာပဲဆရာကြီးကမင်းရဲ့ဘေးစာတောင်တန်းကမိစ္ဆာဘရင်အားလုံးကိုထိန်းချုပ်ဖို့ကြံစီနေတာလားအားလုံးကိုလားမြေခွေးလေးကြည်စမ်းတာတွေကမင်းရဲ့မျိုးနွယ်စုတွေပဲကြေးရုပ်တွေကြားထဲမှာပန်းအိုးတိုးရှိနေတယ်အရန်ကိုမလိုက်ဖက်ဘူးမဟုတ်ဘူးဒါလှပသွားအောင်ပန်းပူးထုပေးဖို့လိုတယ်မန္ဒရာလာဒီဘဝတစ်အတွက်ကျေးဇူးတင်ပါတယ်ဆရာကြီးအရင်မိစ္ဆာဤကရေဝိညာဉ်ဝါမျိုးတဲ့ပိုးကောင်ကိုဆရာကြီးကစက်စာအဖြစ်အလွယ်တကူကျွေးလိုက်တာကျွန်တော်ရဲ့ပြန်လည်မွေးဖွားမှုကလည်းဆရာကြီးရဲ့လုပ်ရက်တစ်ခုပါပဲဆရာကြီးကိုနာခံခြင်းကကျွန်တော်တို့ရဲ့တစ်ခုတည်းသောလမ်းကြောင်းနဲ့အမြင့်မြတ်ဆုံးဂုဏ်ပြုခြင်းပါပဲအမြင့်ဆုံးလူကြီးနှစ်ယောက်တစ္ဆာဖောက်ချူရှောင်းရှောင်းကအဲ့ဒီရွာမှာပုံနေတဲ့သူမမှာကျွန်တော်တို့ဂိုင်းရဲ့ယာတနာတော်ရှိတယ် Western ဂျုတ်ကတာမန်လူသားရွာလေးတစ်ရွာကငါရဲ့ For Desires ဂိုင်းကတစ္ဆာဖောက်ကိုလက်ခံထားရဲ့ပေါ့အဲ့ဒါကိုဖျက်ဆီးပစ်လိုက်ဒါမဖြစ်နိုင်ဘူးငါရဲ့တိုက်ခိုက်မှုကမထိရောက်ဘူးနာမုတ်တန်ဒါဘလို့ဖြစ်နိုင်မှာလဲမိယာမတွေနဲ့ရေးထားတဲ့ငါရဲ့စကလုံးတွေကိုတာမန်ကလေးတစ်ယောက်ကဖျက်ဆီးလိုက်တာလားဖျက်ဆီးခံလိုက်ရတယ်ဒီရွာကထူးဆန်းတယ်အောက်ကိုဆင်းကြည့်ကြရအောင်မကြောက်ပါနဲ့ဆရာကြီးရှိနေတယ်ဒီလိုပျော်ရွှင်စရာကောင်းတဲ့နေ့မှာလမ်းပိတ်တဲ့အတိတ်တွေကဘာလဲငါရဲ့တပည့်ကမင်းတို့ရဲ့အဖွဲ့အစည်းထဲမဝင်ချင်တာကိုမင်းတို့ကဒီအထိလိုက်လာရတာလားမင်းတို့ရဲ့လုပ်ရက်တွေကအရန်ကိုအနိုင်ကျင့်လွန်းတယ်မင်းတို့ကဒီရွာကအားအကောင်းဆုံးလားငါ့ကိုလက်ရည်နဲ့ရှင်ပြိုင်ကြည့်ရအောင်အင်းကောင်းပြီဒီတာမန်လူသားကိုဘယ်လောက်ထိခြားနာမှုရှိလဲဆိုတာတက်တည်ပြလိုက်မယ်မင်းကိုအရင်စဖို့ခွင့်ပြုတဲ့စက်ကူနဲ့ဘောပင်ဘသူလိုလဲဒီနေ့ငါမြေပြင်ကိုစက်ကူအဖြစ်နဲ့အကိုင်းခတ်ကိုဘောပင်အဖြစ်သုံးမယ်အင်းတာမန်ရွာသားကအကိုင်းခတ်နဲ့ရေးဖို့ကြိုးစားနေတာလားဘယ်လောက်တောင်ရဲစရာကောင်းလိုက်တဲ့အရာလဲလာဒီလိုပျော်ရွှင်စရာအခါသမယမှာမင်းကိုဂုဏ်ပြုဖို့စကလုံးအချို့ရေးပေးမယ်ဒါစစ်မှန်တဲ့လက်ရေးပဲဒါကတော့ပဲငါတစ်သက်လုံးကြိုးစားခဲ့တာတောင်အဝင်ပေါက်ကူတောင်မရောက်သေးဘူးရဲတန်းငါမျက်စိကန်းသွားပြီးမျက်စိကန်းတဲ့သူဒီလူဘာဖြစ်နေတာလဲမနိုင်တော့လို့အယူလုံနေတာလားသူကငါ့ကိုလိမ်ဖို့ကြိုးစားနေတာလားဒီလက်ကွက်ကတကယ်ကိုစမ်းတစ်တယ်ဒါက For Desire ခိုင်းကချင်းကြီးပဲဘသူကဒီမှာရောက်နေတဲ့အကြီးအကဲမသိမျိုးလဲဆိုတာမေးလို့ရမလားရှူကြီးကနှိမ့်ကြပေမဲ့ငါကိုင်းရဲ့အကြီးအကဲကိုဖျက်ဆီးလိုက်တာကအရန်လုံးမသွားဘူးလားဒီလူကယူဝဝပြောနေတာလေထဲမှာဘသူကိုအော်နေတာလဲသူများဆွဲကပ်နေတာလားဆရာကြီးကကိုမပြတတ်ချင်ဘူးဆိုရင်တော့ငါ့ကိုမယုံမသိလုပ်တယ်လို့မပြောနဲ့တော့ဒါ Fortune Melody ပဲမသိမျိုးတွေကိုတောင်တတ်နိုင်တဲ့ကောလာဟာလာထွက်နေတဲ့တိုက်ခိုက်မှုသူငါတို့ကိုအကုန်တတ်တော့မယ်ဒီလိုပျော်ရွှင်စရာနေ့မှာဒီလိုစိတ်မကောင်းစရာတခြင်းမျိုးတီးတာကကံမကောင်းဘူးညီလေးမင်းရဲ့ဂီတကအရန်ဝမ်းနေစရာကောင်းတယ်ပူပျော်စရာကောင်းတာတခုခုတီးပါမင်းရဲ့ဂီတကိရိယာကိုငါ့ကိုငှားပါညီလေးတတိထားပါစူအိုနာလာတာမန်လူသားရဲ့ကစားစရာငါရဲ့မသိမျိုးဂူကင်ရှိမှာဘလို့လုပ်ပြီးကြောဝင်တာလဲဂီတတန်မသိမျိုးဂီတကိရိယာကကွဲသွားပြီးအကြီးကဲချင်းကြီးတည်သွားပြီဆရာကြီးဒါကျွန်တော်ရဲ့တော့ပါအော်ယတနာတော်လားဆရာကြီးကောင်းပါပြီဒါကိုလုံခြုံအောင်တင်ထားပါနောက်တနေ့ကျရင်ကျွန်တော်တို့တွားကြည့်ကြတာပေါ့ရဲတန်းဂိုင်းချုပ်သတင်းဆိုအကြီးကဲရှူကြီးအယူဖြစ်သွားပြီးအကြီးကဲချင်းကြီးတည်သွားပြီးဂိုင်းရဲ့မသိမျိုးကူချင်းလဲဖျက်ဆီးခံလိုက်ရတဲ့ Western Zone မှာမသိမျိုးတယောက်ရှိတယ်အားလုံးမသိမျိုးလမ်းကြောင်းကနှစ်ပေါင်းထောင်ချီပြီးပြတ်တောက်နေခဲ့တာအခုခွင့်ရေးကငါတို့ရှိမှပဲရှိတယ်ဒါကငါတို့ For Desire ဆိုင်အတွက် Holy Land ကိုပြန်ယူဖို့နဲ့အားလုံးမသိမျိုးဖြစ်လာဖို့တခုတည်းသောအခွင့်ရေးပဲဒီမသိမျိုးအခွင့်ရေးကိုဘယ်စည်းနဲ့မဆိုရအောင်ယူရမယ်ကျွန်တော်တို့နာခံပါတယ်ဆရာကြီးဒီတော့တွေကနှစ်ခုရှိတယ်ကျွန်တော်အရင်ကစူးစမ်းကြည့်ပြီးသူတို့ကတစ်ခုနဲ့တစ်ခုမကိုက်ညီဘူးထူးဆန်းတဲ့အရာတွေဖြစ်နေတာပဲငါစူးစမ်းကြည့်မယ်ချူရှောင်းရှောင်းရဲ့တောင်ထိပ်သူတို့ပဲသွားကြတာလဲမိုင်းရိုက်ဘီစ်တောင်တန်းဟာကောင်းကင်ကငါ့ကိုကူညီနေတာပဲငါအမိန်ကိုလက်ဆင့်ကမ်းမှာ Western Zone မိစ္ဆာကိုင်းကတစ္ဆာဖောက်ချူရှောင်းရှောင်းနဲ့ပူပေါင်းပြီးငါတို့ရဲ့အကြီးအကဲတွေကိုတက်ဖြတ်ကဂိုင်းတကားကိုသိမ်းယူသွားတယ်လို့ကဘာကိုကြီးညာပါငါတို့ရဲ့ For Desires ဂိုင်းက Western Zero ကိုအသေးအထိတန်ရှင်းရေးလုပ်တဲ့စစ်ပွဲတစ်ခုဆင်နွှဲမယ် Tribulation Stage 6ပဲရှိသေးတာဘလို့လုပ်ပြီးဒီလောက်တောင်မောက်မာရဲတာလဲတွေ့ရစိတ်တွေလိုပါပဲအားနေလိုက်တာမင်းတို့ရဲ့လျင်မြန်တဲ့တိုးတက်မှုကအဲ့ဒီမသိမျိုးရဲ့လက်ချက်ဖြစ်ရမယ်ဒီမသိမျိုးအခွင့်အရေးကိုငါတေချာပေါက်ရယူမယ် Tribulation Stage Shit Loser Model 6ယောက်ကိုလွှတ်လိုက်ရင်မင်းတို့ဘယ်လိုလုပ်မလဲတိုက်ခိုက်ပါလုံမီဒီယံပညာရှိသူကအခြေအနေကိုနာခံနေငါ့ကိုအဲ့ဒီမသိမျိုးစီခေါ်သွားပါငါရဲ့ For Desires ဂိုင်းကိုလက်နက်ချလိုက်ရင်မင်းတို့ရဲ့အသက်ကိုချမ်းသာပေးမယ်မင်းကဆရာကြီးနဲ့တွေ့ဖို့ထိုက်တန်လို့လားမင်းကတေလန်းကိုရှာနေတာပဲဆရာကြီးပဲသူတို့ကိုအခုကဲတင်နိုင်တော့မယ်စိတ်အေးထားပါမကြောက်ပါနဲ့ဆရာကြီးရဲ့အမျှော်မြင်ကတူနိုင်မရဘူးဖြစ်နိုင်တာကဒါတွေအားလုံးကသူ့ထိန်ချုံမှုအောက်မှာရှိနေတာပဲဆရာကြီးကငါတို့ကိုအားမရှိဘူးလို့ထင်မှဆိုလို့ငါတို့ဘလို့မှကြောက်ရွံ့မှုမပြရဘူးမလင်အားဘာတွေအလင်းစလို့ဖြစ်နေတာလဲဆရာကြီးစာပေစစ်တူရင်ပကြီးနဲ့ဂီတအသင်းကလူတွေကအပြင်မှာထပ်ပြီးဒုက္ခပေးနေပြန်ပြီးအရန်စိတ်အနှောက်အယှက်ဖြစ်ရတယ်သူတို့တွေပဲလားသူတို့ကမထွက်သွားကြဘူးငါသူတို့ကိုထပ်မတွေ့ချင်တော့ဘူးမင်းတို့သူတို့ကိုမောင်းထုတ်လိုက်ပါဆရာကြီးတကယ်ဒေါသထွက်နေပြီးသူတို့ကိုထပ်မတွေ့ချင်တော့ဘူးဆိုလိုတာကသူ For Desire ဆိုင်ကိုဒီကဘာကနေလုံးဝပျောက်ကွယ်သွားစေချင်တာအော်ဟုတ်တာပဲအဲ့ဒီရှေးဟောင်းဖះเจ้าမှာကြေးရုပ်တွေအများကြီးမရှိဘူးလားသူတို့တကယ်မထွက်သွားဘူးဆိုရင်သူတို့ကိုအဲ့ဓာတွေတွားကြည့်ခိုင်းလိုက်ပါအမှုပညာလက်ရတွေလိုပဲသဘောထားလိုက်အဲ့ဒီနောက်မှာမြန်မောင်းထုတ်လိုက်ပါရှေးဟောင်းဖះเจ้าဆရာကြီးရဲ့အမျှော်မြင်ကတကယ်ကိုတူနိုင်မရဘူးသူကငါတို့ကို Mirror ရဲ့ Beast တောင်တန်းရဲ့ဆွမ်းအားကိုတုံးခိုင်းနေတာမင်းတို့ရဲ့ဆရာကြီးကိုပဲဆက်ပြီးအားကိုးနေအောင်မလား
သူကိုတောင်အနိုင်ဖြစ်နေတာတေးဆန်းမင်းတို့ကဘာသိလို့လဲငါတို့ရဲ့အသက်တွေကဆရာကြီးစီမှာရှိတာသူခွင့်ပြုချက်မပါပဲငါတို့မတည်နိုင်ဘူးဒါမဖြစ်နိုင်ဘူး Western ချုံမှာမိစ္ဆာဖရင်တွေဒီလောက်တောင်ဘဲကရောက်လာတာလဲဒါမဖြစ်နိုင်ဘူးကျွန်တော်တို့ဆရာကြီးရဲ့အမိန့်တိုင်း for desires ခိုင်းကိုဖျက်ဆီးမယ်ကောင်လေးတို့တယောက်မှအသက်ရှင်မကြံစေနဲ့တပ်ပါပြီးသွားပြီမင်းတို့ဘယ်သွားမလို့လဲနာမုတ်တန်ချီထူးဆန်းလိုက်တာဘသူငါအကြောင်းပြောနေတာလဲမေးလိုက်ပါရာသီဥတုကအေးလာပြီးအင်ကြီးပိုးဝတ်ထားမှရှန်တဲ့တခြားသူတွေကငါနဲ့ရှင်ပြိုင်ခြင်းတဲ့ကလောင်သမားတွေစုစုဝေးဝေးပဲမဟုတ်လားဒီလောက်ကြီးတဲ့ကိစ္စလှုပ်เสียလို့လားပြီးတော့ဆရာကြီးရဲ့ငြိမ်းချမ်းရေးကိုသူတို့အသက်နဲ့ကာကွယ်မဲ့တဲ့ငါ့ကိုအရန်ကြီးကျယ်တဲ့လူတယောက်လိုဖြစ်အောင်လုပ်နေကြတယ်သူတို့ကငါအိတ်ချိန်ကိုတကယ်ကိုဖျက်ဆီးနေတာရှန်မင်းမသေးမျိုးဖြစ်လာတာမကြသေးဘူးငါရဲ့ for desires ခိုင်းကိုစန့်ကျင်ဖို့ဘလို့တောင်ရဲတင်းတင်းရှိရတာလဲဒီနေ့ Western ဂျုံမင်းတို့ရဲ့နောက်ွယ်ကဆရာကြီးရဲ့ကံကြမ္မာနဲ့အတူငါအကုန်ယူမယ်ဆရာကြီးရဲ့ကြင်ကြံတဲ့နေရာမှာဒီလောက်တောင်မောက်မာရဲတာလားငါရဲ့ for desires ခိုင်းရဲ့အခြေခံကမင်းတို့စိတ်ကူးထားတာထက်ကျော်လွန်နေကြိုးဆိုပါတယ် for desires မသေးမျိုးဘိုးဘေးဒီနေ့ပဲမှာမသေးမျိုးလမ်းကြောင်းကပြတ်တောက်နေတာမင်းဘလို့လုပ်ပြီးမသေးမျိုးဖြစ်လာတာလဲဒါတွေအားလုံးကငါဆရာပေးတဲ့လက်ဆောင်တွေပဲဆရာလားတာမန်နှိမ့်ကြတဲ့နယ်ပယ်တစ်ခုကလူတစ်ယောက်ကဆရာလို့ခေါ်ရဲတယ်ပေါ့ငါရဲ့တရုတ်မျိုးဆက်ကိုဘသူကဖျက်ဆီးရဲလဲဆိုတာဒီနေရာမှာပဲကြည့်မယ်ဒီဆရာကြီးနဲ့အရင်တွေးလိုက်မယ်အဲ့ဒီနောက်မှာမင်းတို့ပြည့်စိတ်တွေကိုလာရှင်းမယ်မင်းပဲကောင်လေးသွားကစားဒီ calligraphy YouTube သူတွေနောက်ဆုံးတော့ထွက်သွားကြပြီးအေးအေးဆေးဆေးရှိတာကမှကောင်းသေးတယ်ဟုတ်ကဲ့ဆရာကြီးအရာအလုံးဖြည့်ရှင်းပြီးသွားပြီဆရာကြီးဒီလူသားရဲ့လုပ်ရက်ကတကယ်ကိုအပြစ်အနာအစာကင်းမဲ့လာပြီဟင်းတောင်ကဘယ်တော့ပေါ်လာတာလဲဘာဖြစ်နေတာလဲအနီရောင်တွေလင်းနေတယ်လို့ပဲမီးတောင်ပောက်ကွဲတာလားမဖြစ်နိုင်ဘူးငါစိတ်မအေးဘူးတကယ်လို့မီးတောင်ဒါမှမဟုတ်ငလင်းဆိုရင်ငါတို့ရဲ့ခြံငယ်လေးအန္တရာယ်ရှိလိမ့်မယ်မင်းတို့ကတမ်းမာပြီးမြန်တဲ့သွားစစ်ကြည့်ပေးပါအန္တရာယ်ရှိရင်မြန်ပြန်လာပြီးသတင်းပို့ငါတို့ပြောင်းရအောင်ဆရာကြီးကငါတို့ကိုနောက်တစ်ကြိမ်အရေးအမွက်ပြောနေတာပဲဒီတောင်ကကြီးမားတဲ့အခွင့်အရေးတစ်ခုရှိရမယ်ဆရာကြီးစိတ်ချပါကျွန်တော်တို့တေချာပေါက်စုံစမ်းပါမယ်ဒါကိုယူသွားအရန်ခိုင်ပါတယ်အကွဲเจ้าတွေဒါမှမဟုတ်ချိုင်းခွက်တွေတွေ့ရင်လမ်းကိုအရင်စမ်းဖို့သုံးလိုက်ကိုယ်တိုင်ပြုတ်မကြစေနဲ့တတိထားပါဆရာကြီးပေးထားတဲ့အရာကတာမန်ပစ္စည်းတော့မဖြစ်နိုင်ဘူးဒါကမိဖို့ကရိယာလိုပဲဒါပေမဲ့တကယ်တော့ဒီခီးရဲ့အကျက်တဲကိုဖြည့်ရှင်းဖို့တော့ချက်ဖြစ်ရမယ်ဒီတပည့်နားလဲပါတယ်ဆရာကြီးကိုကျေးဇူးတင်ပါတယ်ဒီလောက်ကြီးမားတဲ့ဖိအားဒီဆွဲငင်အားကမဟဲလာအဆင့်ကြင်ကြံသူတော်လှုပ်ရှားဖို့ခက်ခဲလိမ့်မယ်ဆရာကြီးကငါတို့ရဲ့ရုပ်ပိုင်းဆိုင်ရာနဲ့ဝိညာဉ်စွမ်းအားကိုပုံသွင်းပေးနေတာပဲဒီတောင်ကတကယ်ကိုငါတို့အတွက်ပြင်ဆင်ထားတဲ့စမ်းသက်ရနေရပဲဒီလောက်ကြီးမားတဲ့အခွင့်အရေးကိုဆရာကြီးရဲ့မျှော်လင့်ချက်တွေပျက်စီးအောင်မလုပ်ရဘူးအားကဲကြပါဦးဒီလောင်ကျွမ်းနေတဲ့ကြောက်ရည်တွေကထူးဆန်းတယ်ဘလို့မိစ္ဆာမျိုးလဲမင်းတို့ကမိစ္ဆာတွေမင်းတို့မိသားစုတစ်ခုလုံးကမိစ္ဆာတွေငါကမြင့်မြတ်တဲ့ဝိညာဉ်မျိုးနွယ်ပဲဒီနေရာကဝင်းကူတိုက်ကြီးရဲ့တစိ့ခတ်ထားတဲ့လမ်းကြောင်းပဲမင်းတို့ကဒီတစိ့ကိုဖျက်ဆီးဖို့ငါရဲ့အာဟာရဖြစ်လာလိမ့်မယ်မဟုတ်ဘူးငါရဲ့ဓာတ်ရှိန်ဝါကသူ့အခုံကိုမဖောက်နိုင်ဘူးငါရဲ့ရွှေကိုခန္ဓာအည်ပြောနေပြီသူမရဲ့ခန္ဓာကိုယ်ကစွမ်းအင်အလုံးကိုစုပ်ယူနိုင်တဲ့တာမန်တိုက်ခိုက်မှုတွေကအသုံးမဝင်ဘူးအရသာကောင်းတဲ့စွမ်းအင်နည်းနည်းပဲလိုတော့တယ်ထပ်ပေးပါဦးနောက်ထပ်ပေးပါဦးအနေရကြုံရင်လမ်းကြောင်းရှာဖို့တုံးလိုက်ဒါမှမဟုတ်ပြစ်လိုက်ဆရာကြီးကအနေရကြုံရင်လှဲကွက်တွေကုံသွားပြီလားကျိုးနေတဲ့တုပ်ကိုပြစ်ပေါက်နေတာလားမဟုတ်ဘူးငါစွမ်းအင်ဒါကဘာလဲရက်စမ်းကျေးဇူးပြုပြီးရက်လိုက်ပါအခုရိုးသားစွာဝန်ခံမလားငါပြောမယ်ငါအကုန်ပြောမယ်ဆရာကြီးကျေးဇူးပြုပြီးအဲ့ဒီတုပ်ကိုအရင်ဖယ်ပေးပါအစောကတည်းကဒီလိုလှုပ်လိုက်ရင်ပိုကောင်းတာပေါ့အရင်ဆုံးအသေးချာအရိုက်ခံမှဖြစ်မှာလားငါပြန်ရောက်ပြီးစုံစမ်းတာဘလို့လဲမီးတောင်တွေမရှိဘူးမလားကျေးဇူးတင်လိုက်တာဟင်းမင်းတို့ဒီကနန်းတွေကိုဖမ်းလာတာလားအရန်ကြီးမဟုတ်ပေမဲ့အသားတော့ပြည့်နေမှာပဲဒီညဟင်းတစ်ခွက်ပိုချက်မယ်ရေနွေးငွေးနဲ့ပဲပေါင်းလိုက်တော့ဒီတောင်ကမီးခိုးတွေထွက်နေတာပဲမီးတောင်မဟုတ်ဘူးမလားအကယ်၍ဒါပောက်ကွဲရင်ငါချန်တစ်ခုလုံးပြကြလိမ့်မယ်အန်နီရမဖြစ်စေနဲ့ဒီလိုပဲဆက်ဖြစ်နေရင်လုံခြုံအောင်ပြောင်းမှဖြစ်တော့မယ်ဆရာကြီးကပြောင်းမဲ့တဲ့ငါတို့သူ့ကိုစိတ်ပြတ်အောင်လုပ်မိတာလားသူငါတို့ကိုထားခဲ့တော့မှလားစောင့်ပါမဟုတ်ဘူးဆရာကြီးကအဲ့ဒီတောင်ကိုဆိုလိုတာသူမီးတောင်လို့ပြောတာကငါတို့ကိုပေးတဲ့အရေးမွက်ပဲ
ငါနားလဲသွားပြီးဆရာကြီးကလူဘဝကိုနှိမ့်မြုပ်နေတာဒါပေမဲ့တကားဝမှာတင်ဝိညာဉ်စွမ်းအင်တွေယိုစိတ်နေပြီးအပြင်ကလူတွေကိုဆွဲဆောင်နေတော့သူငြိမ်းချမ်းရေးကိုဖျက်ဆီးတယ်လို့ဖြစ်နေတယ်မိတောင်ဆိုတာကဒါကတိတာလွန်းနဲ့နောက်ဆုံးတော့ပောက်ကွဲမှာပဲလို့သူသတိပေးနေတာပြောင်းရွှေ့ဆိုတာကငါတို့ကိုသတိပေးတာပဲဒီဒုက္ခကိုငါတို့မဖြေရှင်းရင်သူတခြားနေရာကိုပြောင်းသွားပြီးကြင်ကြံလိမ့်မယ်ငါနားလဲပြီးဆရာကြီးရဲ့ရည်ရွယ်ချက်ကတကယ်ကိုနှက်နဲတယ်ငါတို့ဆရာကြီးရဲ့ဝင်ကိုမျှဝေပေးရမယ်မင်းတို့လိုအပျော်တမ်းတွေကအဲ့ဒီလမ်းကြောင်းကိုရွှေ့ဖို့စိတ်ကူးရင်နေတာလားဘလောက်တောင်အိမ်မက်မက်လွန်းတာလဲရှေ့ခေတ်က Supreme Beings တွေကဒါကိုကောင်းကင်တဲအုပ်ကနေခွဲထုတ်ခဲ့တာ Golden Emerald စွမ်းအားမရှိရင်တလက်မှတ်တောင်ရွှေ့ဖို့မတွေးနဲ့မိကိုဆက်ပြီးထိန်ထိန်ကြီးအောင်ထားလိုက်အစားအစာကပိုအရသာရှိလာလိမ့်မယ်ကောင်းကင်ဘုံကောင်းကင်ဧကရရဲ့ဆုလက်လမ်းကြောင်းကပြန်ရောက်လာပြီးကောင်းကင်တရားကပေးတဲ့အမြင့်မြတ်ဆုံးကောင်းချီးပဲအဲ့ဒီလိုကိုသူတို့ကဆရာကြီးရဲ့အမိန့်ကိုတကယ်ပဲလိုက်နာနေတာငါသူတို့ကိုတကယ်မှားယွင်းစွာအကဲဖြတ်မိခဲ့တာဒီ၄ယောက်ကတကယ်ကိုရွေးချယ်ခံရတဲ့သူတွေပဲလာကြမီးတောင်ကိုဖယ်ရှားလိုက်တဲ့အတွက်ဂုဏ်ပြုတောက်ကြရအောင်မိစ္ဆာရေကန်ပြီးသွားပြီးရှေ့ခေတ်တိုင်းပြည်၄ခုကနေစပြီးဒီကဘာကိုငါတို့ဂိုင်းဆင်းသက်ဖို့အတွက်မျောစာကောင်းတဲ့နေရာအဖြစ်ပြောင်းလဲပြင်မယ်ဂျီဝူဒီမင်းငါကိုဒီကိုခေါ်ခဲ့တာဘာအတွက်လဲမကြုံစဖူးအခွင့်အရေးတစ်ခုပေးဖို့ပေါ့မင်းသူတို့ကိုထိန်းချုပ်ထားပြီးမင်းကမိစ္ဆာထွက်ပြေးဖို့ကြိုးစားနေတာလားမင်းရဲ့ငကားသွေးမျိုးဆက်ကမိစ္ဆာရေကန်ကိုတက်ကြော့လာစေဖို့အကောင်းဆုံးအာဟာရပဲဒါကချမ်မီသားစုရဲ့10နှစ်ကြာဒုက္ခခံခဲ့ရတဲ့ဘိုးဘေးနဲ့ကောင်းကင်နဲ့မြေကြီးငကားသွေးကြောကိုကယ်တင်လိုက်တာပဲပြေးကြဒီအနက်ရောင်တိမ်တိုက်တွေကအသက်ဆွမ်းအင်နဲ့ဆွမ်းအင်အားလုံးကိုဝါမျိုးပစ်တဲ့မြင့်မြတ်တဲ့နေရာတော့မတားနိုင်ဘူးအရှိမြောက်နဲ့တောင်ကအကုန်ပြီးသွားပြီးဒီမိစ္ဆာတိမ်တိုက်တွေကိုဘယ်သူမှမတားနိုင်ဘူးကြည်စမ်းမိစ္ဆာတိမ်တိုက်တွေကအရှိမြောက်နဲ့တောင်ဘက်တွေကိုယူမိုက်တိုးချဲ့နေပေမဲ့ Western Joe ရဲ့နေဆက်ကိုတော့တလက်မတောင်မကြော်ရဲဘူးသူကြောက်နေတယ် Western Joe ကအဲ့ဒီမတိမျိုးပဲသူကငါတို့အသက်ရှင်ဖို့တခုလေးတော့လမ်းမယ်အလဲပိုင်းတိုက်ကြီးကစစ်ပွဲတွေကြောင့်ပျက်စီးနေပြီးသူတို့ကိုမကယ်တင်ရင်ဘယ်လိုလုပ်နေနိုင်မှာလဲဒါပေမဲ့ Western Joe ကနေရာအကန့်အသတ်ရှိတယ်ပြီးတော့ဒီလူတွေထဲမှာစီကတ်မရှိတဲ့မြင့်မြတ်တဲ့နေရာကအစွမ်းထက်သူတွေအများကြီးရှိတယ်သူတို့ကိုဘယ်လိုထိန်းချုပ်မလဲဆရာကြီးကဒါကိုဘာလို့ဆိုလိုတာလဲငါဒါကိုနားလဲတယ်သူဒီဘေးဆိုးကိုကြုံမြင်ပြီးတော့ဒီအချိန်အတွက်အခွင့်အရေးတွေပေးခဲ့တာပဲ Western Joe ရဲ့တကားကိုဖွင့်ပေးလိုက်ဒုက္ခသည်တွေကိုလက်ခံကြသူတို့ကလည်းဆရာကြီးရဲ့ဂိမ်းထဲကအစိပ်ပိုင်းတစ်ခုဖြစ်နိုင်တယ်အော်အေဂရမင်းအလဲပိုင်းတိုက်ကြီးကလူသားတွေတောင်အဲ့ဒီမိစ္ဆာတိမ်တိုက်ကိုမတားနိုင်ဘူးကျွန်တော်တို့ဘာလုပ်ရမလဲအေဂရမင်းအဲ့ဒီအချိန်ကတုတ်တချောင်းနဲ့အလဲပိုင်းတိုက်ကြီးရဲ့မြင့်မြတ်တဲ့နေရာအားလုံးကိုနှိမ်နင်းခဲ့တာလေဒီအနက်ရောင်တိမ်တိုက်ကိုကြောက်နေတုံးလားဒီစွမ်းအားကဒီနယ်ပယ်ထဲမှာမဟုတ်ဘူးငါမှနိုင်ဖို့အခွင့်အရေးမရှိဘူးတခုတည်းသောလမ်းကြောင်းကအနောက်ပိုင်းတိုက်ကြီးမှာပဲရှိတယ်လူသားမျိုးနွယ်စီအကူအညီသွားတောင်းကြအေဂရမင်းမလုပ်ပါနဲ့ကျွန်တော်တို့မှာလူသားတွေနဲ့နှက်ဆိုင်တဲ့ရန်မျိုးရှိတယ်ဒါဆိုရင်မင်းရဲ့လူမျိုးတွေအလဲပိုင်းတိုက်ကြီးမှာပိုးကောင်တွေလိုဝါမျိုးခံရတာကိုကြည့်နေမှာလားမြောက်ပိုင်းတိုက်ကြီးရဲ့မြောက်ဖရင်ဘာလို့ငါရဲ့ Mirai Base တောင်တန်းကိုရောက်လာတာလဲငါရဲ့ဆရာကြီးကိုတွေးဖို့လိုတယ်ငါလူမျိုးတွေအတွက်ငါသွားမှာဖြစ်မယ်ကောင်းပါပြီမင်းကိုခေါ်သွားပေးမယ်ဒါပေမဲ့မင်းမှတ်ထားရမယ်ဒါကအသက်ရှင်ဖို့တခုတည်းသောစီးမြင်ပဲငါဆရာကြီးကလက်ရှိလူဘဝကိုအတွေ့အကြုံခံယူနေတာသူရှိမှမင်းမိစ္ဆာဖရင်မဖြစ်ရဘူးတာမန်စကားမပြောတဲ့တိရစ္ဆာန်လိုပဲဝတ်ဆင်ရမယ်မဟုတ်ရင်အကျိုးဆက်တွေကိုမင်းခံရလိမ့်မယ်ကောင်းပြီဘလောက်တောင်ရှက်စရာကောင်းလိုက်တဲ့အရာလဲငါအစွမ်းထက်တဲ့မြောက်ပိုင်းတိုက်ကြီးရဲ့မိစ္ဆာဖရင်လူတယောက်ကိုရှာဖို့အတွက်အိမ်မွေးတိရစ္ဆာန်အဖြစ်တရုပ်ဆောင်ဖို့အတင်းအကျပ်ခိုင်းစီခံရတာဒီလူဘာလောက်အစွမ်းထက်လဲဆိုတာကြည့်ချင်တယ်သူကလိမ့်နေတာဆိုရင်သူ့ဝိညာဉ်ကိုလုံးဝပျက်စီးသွားအောင်လုပ်ပြမယ်ဂီတတန်မင်းပြောတဲ့အစွမ်းထက်တဲ့သူရဲ့နေအိမ်ကဒါပဲလားမင်းငါကိုနောက်နေတာလားကောင်းပြီအဲ့ဒီလိုဆိုရင်တော့ဒီလိမ်ညာမှုကိုငါကိုယ်တိုင်ဖော်ထုတ်မယ်နာမုတ်တန်ဟင်းဒီမြောက်လေးဘယ်ကရောက်လာတာလဲချစ်စရာလေးစာနေတာလားလူသားငါကိုထိခိုက်ဖို့ဘလို့တောင်ရဲရဲတင်းတင်းရှိရတာလဲတေဆန်းမတေမျိုးမတ်မွန်သည်ဒါကတကယ်ကိုကြီးမားတဲ့မတေမျိုးစွမ်းအားတွေနဲ့ပြည့်နေတဲ့မတေမျိုးမတ်မွန်သည်ပဲမင်းကောင်လေးကဝိညာဉ်ရေးရအတော်ကောင်းတာပဲမဟုတ်လားဒီမှာနေပြီးငါရဲ့အိမ်မွေးတိရစ္ဆာန်ဖြစ်ချင်လားစားစရာနဲ့နေစရာငါဘက်ကတာဝန်ယူမယ်စားစရာနဲ့နေစရာလားမတေမျိုးမတ်မွန်သည်ကိုစားရမှာလားအိမ်မွေးတိရစ္ဆာန်ဖြစ်ရမှာထက်သူ့ရဲ့မြေးဖြစ်ရတာကမှပိုကောင်းအောင်မယ်ဆရာကြီးဒါကမြောက်ပိုင်းတိုက်ကြီးရဲ့မိစ္ဆာဖရင်ပါမင်းဘာဖြစ်နေတာလဲမြောက်တကောင်ကိုမသိဘူးလားမိစ္ဆာတိမ်တိုက်ဘေးဆိုးမိစ္ဆာဖရင်ကသူ့လူမျိုးတွေကိုကယ်တင်ဖို့အတွက်ဆရာကြီးကိုလူသေးလေးစားဖို့နဲ့အကာအကွယ်အတွက်သူ့ရဲ့အိမ်မွေးတိရစ္ဆာန်အဖြစ်ဝမ်းမြောက်ဝမ်းသာလက်ခံခဲ့တာပဲဆရာကြီးရဲ့ကြီးမားတဲ့အစီအစဉ်ကတကယ်ကိုနှက်နဲတဲ့ဆရာကြီးအပြင်မှာလူအများကြီးခမားကိုတွေ့ချင်နေကြတယ်အော်ငါကိုတွေ့ချင်တာလားက
ကန်ဂျမာကိုပဲဆုံးဖြတ်ခိုင်းလိုက်ပါဒီနေရာကိုရှာတွေ့တဲ့သူတိုင်းကိုငါတွေ့မယ်ဒါကရှာဖွေသူအားလုံးအတွက်ဆရာကြီးရဲ့အဆုံးစွန်စမ်းသပ်မှုပဲ Lord Sinlo အရင်မြစ်အဲ့ဒီကဘာရဲ့ဒီနေရာကိုလောက်ချထားတယ်ဝါမျိုးလိုက်ရင်မင်းအလဲလက်ကဘာတစ်ခုစီတက်လန်းနိုင်မယ်သွားပါမျောလင်းချက်အနှဲငယ်လေးရှိရင်တော့မှအကုန်လုံးကိုချေမုန်းလိုက်ပါပြေးဖို့စူးစမ်းနေတာလားဒီတော့ရိုင်းပြိုးပင်ကဘယ်ကရောက်လာတာလဲတေတော့မဲ့ပုံမဲ့တနာစရာလေးအဲ့ဒီရေတွင်းတွေကရေတွေကဒေါ်စီးချက်နဲ့စီးဆင်းနေတယ်ဒါကကောင်းကင်ကိုကူရဲ့မတေမျိုးစမ်းရည်ပဲမစားပဲရေပဲတောက်နေရင်တော့အဆင်မပြေဘူးဆရာကြီးရဲ့အကိုအဲ့ဒါကဖီနစ်ဘိုးဘေးရဲ့စစ်မှန်တဲ့စိတ်ပဲဆရာကြီးကအဲ့ဒါကိုတော်ရိုင်းပင်လေးကိုကျွေးဖို့တုံးနေတာစကားမပြောနဲ့အဲ့ဒီပြိုးပင်ရဲ့အရှိန်အဝါကိုကြည်စမ်းတာကတော်ရိုင်းပင်မဟုတ်ဘူးဒါကဝင်းငူတိုက်ကြီးရဲ့အရင်မြစ်ပဲဆရာကြီးကကဘာရဲ့အခြေခံအုတ်မြစ်ကိုပြန်တည်ဆောက်နေတာဒါကပျက်စီးသွားတဲ့မိစ္ဆာနယ်ပယ်ရဲ့မူလ projection ပဲပြီးသွားပြီဒီဖိနှိပ်တဲ့စွမ်းအားကအဲ့ဒါမတေမျိုးဘရင်အစ်စ်မှရှိရမယ်အလုတ်လုတ်တာရက်လိုက်အဲ့ဒီလူကိုမြန်မြန်ဖိတ်ခေါ်ပါသူတော်မတားနိုင်ရင် Western ရှောက်ဒီနေ့ပျက်စီးတော့မယ်ဆရာကြီးကဲပါဦးကောင်းကင်ပြိုကြတော့မယ်မနဲ့စောစောစီးစီးဘာတွေအော်နေတာလဲဆရာကြီးဒီဘေးဆိုခမည်းဘလို့ထင်လဲတက်ပြင်းချလိုက်တယ်ဒါဒုက္ခပေးမဲ့ကိစ္စပဲဆရာကြီးတကယ်ပဲတက်ပြင်းချလိုက်တယ်ဆရာကြီးလိုအေးအေးဆေးဆေးနေတဲ့သူတောင်ဒီမိစ္ဆာဖရင်ကိုကင်တွယ်ရခတ်နေတာလားပြီးသွားပြီဆရာကြီးတောင်ဘာမှမလုပ်နိုင်တော့ဘူးဝင်းငူတိုက်ကြီးကလုံးဝမျောလင်းချက်မရှိတော့ဘူးဆရာကြီးတကယ်ပဲကဲတင်စရာမရှိတော့တာလားဘာကိုကဲတင်စရာမရှိတာလဲငါပြောချင်တာကကောင်းကင်ကအိုးအောက်ခြေလိုပဲမဲနေတယ်မိုးတေချာပေါက်ရွာတော့မှငါရဲ့ပကြီးကားတွေကိုမချောက်နိုင်ဘူးပကြီးကား6သွေးတဲ့ပကြီးကားကောင်းပါပြီဒီတိုင်းထိုင်မကြည့်နဲ့တော့မိုးကမရက်မဲ့ပုံပဲအထဲကိုဝင်ပြီးခိုနားကြအေးမမိစေနဲ့ငါမှစေးတောင်မရှိဘူးတကယ်ကိုပဲတတိပေးဖို့မိုးချုံတန်တောင်မရှိဘူးရာသီဥတုကဒီတိုင်းပဲပြောင်းသွားတာမင်းတို့နားလဲလားဟုတ်ကဲ့ဘာကိုနားလဲရမှာလဲမိုးခိုဖို့လားအယူဆရာကြီးကငါတို့ကိုပညာပေးနေတာဆရာကြီးရဲ့မျက်လုံးထဲမှာဒီကဘာပြက်မဲ့ဘေးဆိုးကခဏလေးနဲ့ရက်သွားမဲ့မိုးရွာတာလောက်ပဲရှိတာဘလောက်အထင်ကြီးစရာကောင်းတဲ့အရှိန်ဝါလဲသူကငါတို့ကိုစိတ်အေးထားဖို့ပြောနေတာအထဲကိုဝင်ကြဆရာကြီးကသူ့လက်နဲ့တိမ်တွေမိုးတွေဘလို့ဖန်တီးမလဲကြည့်ကြမယ်စိတ်မရှိပါနဲ့လက်ဖက်ရည်တောက်အော်မဟုတ်ဘူးဆရာကြီးနောက်ဆုံးတော့ဒေါသထွက်ပြီးသူမိစ္ဆာကိုတိုက်ခိုက်တော့မှလားဘာမိစ္ဆာကိုတိုက်ခိုက်မှလဲငါရဲ့အပင်အစ်စ်ကူးထားတဲ့ပြိုးပင်လေးလားအမြစ်တွေကမခိုင်သေးဘူးလေတိုက်ရင်တေချာပေါက်ကျိုးသွားလိမ့်မယ်ရှမ်းမြန်ကောက်ရိုးတစ်စီးယူပြီးပြိုးပင်ကိုပတ်ပေးလိုက်ကောက်ရိုးလားကောက်ရိုးလားဒီကဘာပြက်စီမဲ့လေစင်နှမောင်းကိုတားဖို့လားဒါကအရန်လေးတာပဲဒီကောက်ရိုးတစ်စစီတိုင်းကမူလကောင်းကင်တရားမျက်ပင်ရဲ့အနှစ်သာရတွေနဲ့ပြည့်နေတာဒါကကောက်ရိုးတက်မဟုတ်ဘူးညင်သာစွာအရွက်တွေကိုမဖိမိစေနဲ့မြန်ဖုံးအုပ်လိုက်အခုအဆင်ပြေသွားပြီလေကလွင့်အောင်မလုပ်နိုင်တော့ဘူးမိုးရေရွာတာမဝင်ပါဘူးမြင်လားငါပြောသားပဲတင်းတင်းကြပ်ကြပ်ဖုံးအုပ်ထားရင်ဘာမှကြောက်စရာမလိုပါဘူးဆရာကဒါကိုလေကာတာလို့ခေါ်တာလားအရင်မြစ်တခင်ကျွန်တော်တို့ပြန်ရောက်ပြီလားရွှေရောင်လင်းနှန်းကပြန်မလာဘူးသူကပြိုင်ဘက်ရဲ့တိုက်ခိုက်မှုလမ်းကြောင်းအတိုင်းလိုက်သွားတာအခုမှသဘောပေါက်တော့တယ်အရင်မြစ်တစ်ပင်ကြီးကကျွန်တော်တို့ကိုတိုက်ခိုက်တုန်းကကန်ဂျမာရဲ့အမတ်သားတစ်ခုခြံခဲ့တာအခုရွှေရောင်လင်းနှန်းကအဲ့ဒီအမတ်သားကိုလိုက်ပြီးသူ့ရဲ့ပင်မကိုယ်တွေကိုပြန်ပြီးတိုက်ခိုက်နေတာပါဒါကလက်စားချေမှုပဲမဟုတ်ဘူးရွှေရောင်လင်းနှန်းကသူ့ကိုဆွဲခေါ်လာတာကျွန်တော်တို့ရဲ့တိုက်ကြီးကသူ့ရဲ့အရင်မြစ်ကိုဝါမြို့ချင်နေတာအခြားတိုက်ကြီးရဲ့အရင်မြစ်ကိုစုပ်ယူခံနေရပြီကျွန်တော်တို့တိုက်ကြီးကအလဲလက်အဆင့်ကဘာတစ်ခုအဖြစ်တက်လန်းတော့မယ်ငါလုံးဝလက်မခံဘူးခေါင်းလောင်းတန်ခြံဝင်းထဲမှာလက်ဖက်ရည်တစ်ခွက်တောက်နေတော့အပြင်မှာ200ကုန်သွားပြီအော်ကောင်းလိုက်တဲ့မိုးရေပါလားမိုးရွာပြီးတော့ကောင်းကင်ကြီးကြည်လင်သွားတယ်လေကလည်းအရန်လက်ဆက်တာပဲခေါင်းလောင်းတန်ဟိုတိုက်ကြီးကကြဆုံးပြီးအလဲလက်အဆင့်ကဘာတစ်ခုအဖြစ်တက်လန်းသွားပြီးဆရာကလက်ဖက်ရည်တစ်ခွက်စာအချိန်လေးတွင်းမှာပဲကျွန်တော်တို့တိုက်ကြီးရဲ့ထာဝရအုတ်မြစ်ကိုချပေးလိုက်တာပဲမင်းတို့တွေဘာလို့အဲ့ဒီမှာရက်နေကြတာလဲလှုပ်เสียရှိတာသွားလှုပ်ကြငါအိပ်ရေးအနှဲငယ်လောက်အိပ်လိုက်အောင်မယ်ဟုတ်ကဲ့ကျွန်တော်အပြင်ထွက်ပြီးဒီကဘာတစ်ကိုကြည့်ချင်တယ်မဟုတ်ဘူးကျွန်တော်မတက်လန်းကျင်ဘူးဆရာကိုစွန့်ခွာပြီးတော့မတေမျိုးနယ်မြေရောက်သွားရင်ရောဘာထူးမှလဲမြန်ပြန်လာခဲ့ခြံဝင်းကကောင်းကင်နေရာမတွေကိုတိကျခွဲထုတ်ထားတာစုပ်အားကအရန်ပြင်းနေကျွန်တော်မထိန်နိုင်တော့ဘူးခံထားလွတ်မချလိုက်နဲ့မျက်တပင်နဲ့ဖြစ်နေရင်တော့မလွတ်နဲ့နာမုတ်တန်ကောင်းကင်ကနေလူတယောက်ပြုတ်ကျလာတယ်တည်နေတဲ့သူလားသူအသက်ရှူနေသေးတယ်မြန်သူ့ကိုဆရာစီခေါ်သွားဒီလူကမတေမျိုးနယ်မြေကနေပြုတ်ကျလာတာသူကအရန်ကြီးမားတဲ့လှုပ်ဝက်ချက်တစ်ခုခုတိထားတာဖြစ်မယ်
ဘလောက်တောင်ရန်ညိုးကြီးမလိုက်မလဲအရန်ရက်ဆက်တဲ့တိုက်ခိုက်မှုပဲသူ့အယိုးတွေလုံးဝပျက်စီးသွားပြီဆရာဒီလူအသက်ရှင်နိုင်သေးလားခက်ခဲတယ်ဒါပေမဲ့ငါနဲ့တွေ့ရတာသူ့ကံပဲငါခွဲစိတ်ပြီးအယိုးပြန်ဆက်ပေးရမယ်မဟုတ်ရင်သူအသက်ရှင်ရင်တော့အင်္ဂါချို့တဲ့သွားလိမ့်မယ်လေယာမင်းရဲ့မွေးစားဖခင်ကိုရက်ဆက်တယ်လို့မအပြစ်တင်ပါနဲ့မင်းရဲ့အမြင့်မြတ်ဆုံးအယိုးကိုသူများစီထည့်လိုက်မှာပဲငါတို့မိသားစုကမတေမျိုးနဲ့မြေရဲ့ထိတ်ဆုံးကိုရောက်နိုင်မှာမင်းကအာဟာရတတ်ပဲဒါကခက်ခဲတယ်ဒီတစ်သားအပိုင်းစတွေထဲမှာဘာတစ်ခုမှမတင်တော့ဘူးအိမ်ကိုဖျက်ပြီးတစ်သားယူလို့မှမဖြစ်တာနာမုတ်တန်အော်ရပြီအလျားကတော်တော်တင့်တော်တယ်ပြီးတော့အရန်လဲမာတယ်ဒီတိုင်းပဲသုံးလိုက်တော့မယ်ဆရာတကယ်ပြောတာလားအဲ့ဒီမတေမျိုးရဲ့အယိုးကိုဒါနဲ့ဆက်မှာလားမဟုတ်ရင်ရောမင်းမပိုကောင်းတာရှိလို့လားမရှိပါဘူးမရှိပါဘူးဆေးကြောလိုက်ရင်အဆင်ပြေသွားမှာပါနည်းနည်းပပအညစ်အကြေးကဘာမှမဖြစ်ပါဘူးနာကျင်မှုမရှိရင်အကျိုးမရှိဘူးဒါကစစ်မှန်တဲ့ငကားဘိုးဘေးအယိုးပဲအဲ့ဒီခွေးကငကားဘိုးဘေးအယိုးကိုဝါးစားနေတာနည်းနည်းရှိနေတယ်ဖြတ်ဖို့လိုတယ်အိမ်မှာမေ့ဆေးမရှိဘူးနာကျင်မှုကိုတက်တာအောင်ရေးရေးပဲတောက်ထားလိုက်ချုပ်ရိုးတိုင်းကအသားကိုချုပ်တာမဟုတ်ပဲကောင်းကင်နိယာမရဲ့ကံကြမ္မာကိုချုပ်နေတာပဲဆရာကကံကြမ္မာကိုစန့်ကျင်နေတာပဲဖူးငါပင်ပန်းလိုက်တာဒီလိုနုနယ်တဲ့အလုတ်ကပကြီးဆွဲတာထက်တောင်ပိုပင်ပန်းနေကဲသူ့ရဲ့ကံကြမ္မာကိုကြည့်လိုက်ကြအောင်မယ်ငါအိတ်ဆက်ဖို့ပြန်ရမယ်ဆရာကသူ့ကိုကဲတင်ယုံတင်မဟုတ်ပဲအခြေအနေမဲ့နေတဲ့ပုံကိုတယောက်ကိုဖန်တီးပေးလိုက်တာပဲငါရဲ့ဒဏ်ရာတွေအကုန်တက်တာသွားပြီးပြန်ကောင်းလာယုံတင်မဟုတ်ဘူးဒီစွမ်းအားကအယိုးထုတ်မခံရခင်ကထက်အစတရာပိုတန်မာလာတယ်မင်းတို့လာပြီးမှတ်ထားငါဆရာကမင်းကိုကဲတင်ခဲ့တာဒါပေမဲ့သူကအခုလူဘဝကိုအတွေ့အကြုံခံယူနေတာသူ့အတွက်တော့မင်းရဲ့ခွဲစိတ်မှုကအယိုးပြန်ဆက်တာလောက်ပဲရှိတာလူဘဝအတွေ့အကြုံလားဆရာရဲ့စစ်မှန်တဲ့အထောက်အထားကိုမင်းတစုံတရာပေါက်ကြားရင်အကျိုးဆက်ကိုမင်းပဲခံရလိမ့်မယ်နားလည်ပါတယ်ဒီလိုပြန်လဲမွေးဖွားခြင်းကျေးဇူးကိုကျွန်တော်အသေးခံပြီးတော့တောင်ပြန်ဆက်ပါမယ်ဟောင်မင်းတို့မမျှော်လင့်ထားဘူးမဟုတ်လားငါမသေးယုံတင်မဟုတ်ဘူးပြန်လာပြီးစောင့်ကြည့်နေလိုက်ငါပြန်လာတဲ့နေ့ကမင်းတို့မိသားစုပျက်စီးမဲ့နေပဲဖခင်ကျွန်တော်မိသားစုကိုမြို့တော်ကိုစုစည်းဖို့ဥဆောင်မယ်ဝမ်းကွဲဒီအမြင့်မြတ်ဆုံးအယိုးကမင်းနဲ့ဆိုရင်နှမျောစရာပဲဒီနေ့ကစပြီးသူ့နာမည်ကိုပြောင်းလဲပေးမယ်ဖခင်အကိုကြီးဘာလို့လဲမိသားစုရဲ့အနာဂတ်အတွက်မင်းတို့တဲကတယောက်ကိုဆုံးလို့ရတာတန်ပါတယ်ဒဏ်ရာတက်တာရင်တခုခုစားပါဒါကမတေမျိုးဆန်ပဲဒါကမြင့်မြတ်တဲ့ဆေးပဲမင်းအသားကျသွားလိမ့်မယ်ဆရာနဲ့အတူရှိရင်နတ်ဖျားပစ္စည်းတွေကိုတာမန်စားလို့စားရတာပဲဆရာမေးရင်တော့သူ့ချက်ပြုတ်နီးကကောင်းတယ်လို့ပဲပြောလိုက်ဆရာကိုကျေးဇူးတင်ပါတယ်တေဖို့ပြင်ထားလိုက်ငါစိတ်မအေးဘူးအောက်ကိုဆင်းသွားသူ့ကိုအရှင်ဖမ်းမလားအသေးပဲယူလာမလားအဲ့ဒီတစ္ဆာဖောက်ကိုထပ်ပြီးခေါင်းထောင်ခွင့်မပေးနဲ့ခိုင်းချုပ်စိတ်ချပါဒါဆိုဒါကအောက်ခြေနဲ့ပဲလားဝိညာဉ်စွမ်းအားကပိုးမြင်လိုပဲပါလွှာတာရှာလိုက်မြန်ပြီးအောင်လုပ်ခိုင်းချုပ်ဒီတိုက်ကြီးကကျွန်တော်ကဘာကိုဝါမျိုးသွားတာကျွန်တော်ရဲ့ရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်လည်းအဲ့ဒီမှာနှစ်ကြိမ်တောင်ပျက်စီးခဲ့ရတယ်ကျေးဇူးပြုပြီးခိုင်းချုပ်ကျွန်တော်အတွက်လက်စားချေပေးပါအသစ်ဆက်အလဲလက်ကဘာတစ်ခုသူ့ရဲ့အရင်းမြစ်တွေအကုန်ငါအတွက်ပဲတာမန်မိစ္ဆာအမိုက်တွေငါရဲ့မြို့ကတစ္ဆာဖောက်ကိုလက်ခံထားရတဲ့ပေါ့ဒီနေ့ငါမင်းတို့အားလုံးကိုအမြင့်ပြတ်တုတ်တင်ပြမယ်မြို့တစ္ဆာဖောက်ဒီတိုက်ကြီးနောက်ွယ်မှာတကယ်ပဲမတေမျိုးနယ်မြေကအင်အားစုတွေရှိနေတာပဲဒါပေမဲ့လူ6ယောက်နဲ့ငါ့ကိုတားနိုင်မယ်လို့ထင်နေတာလားသူတို့ကိုချေမုန်းပေးလိုက်အဲ့ဒီလိုဆိုရင်တော့ငါ့ကိုမအပြစ်တင်တဲ့ဆန္ဒမျက်လုံးဆင်းသက်ပါတေဖို့လာကြတဲ့လူမိုက်တွေပဲဆန္ဒမျက်လုံးရှိမှမင်းတို့ရဲ့နှလုံးသားတွေကအော်အရန်စုညံတာပဲဆရာကငင်းချမ်းရေးကိုလိုချင်တာမင်းတို့အမိုက်တွေကမျက်စိနောက်เสียရပဲကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်တရားတော်ကိုလိုက်စားသူမင်းတစ္ဆာဖောက်ကတကယ်မသေးဘူးပေါ့ကောင်းလိုက်တာမင်းကိုလိုက်ရှာရတဲ့အလုပ်ကနေတက်တာသွားပြီငါမသေးဘူးပေါ့လက်စားချေဖို့မလုပ်ဖဲနဲ့ငါဘလို့လုပ်တင်နိုင်မှာလဲငါသေးဖို့လုံးဝမတွေးဝင်ဘူးမောက်မာလိုက်တာမဖြစ်နိုင်ဘူးမင်းရဲ့ကြင်ကြံမှုမင်းရဲ့အမြင့်မြတ်ဆုံးအယိုးကရှင်းရှင်းလင်းလင်းအမြင့်မြတ်ဆုံးအယိုးလားအဲ့ဒီအမိုက်လားဘသူကအဲ့ဒါကိုစိတ်ဝင်စားမှလဲငါမှအခုပိုင်ဆိုင်ထားတာကအမြင့်မြတ်ဆုံးငကားအယိုးပဲအဲ့ဒါပဲလားအတုံးမဝင်လိုက်တာတချို့အရာတွေကိုငါကိုယ်တိုင်ပဲလုပ်ရအောင်မယ်နဲ့တူတယ်မင်းရဲ့မျိုးနွယ်စုဝင်အကိုရဲ့အယိုးကိုခိုးယူပြီးတော့အခုမြို့တော်ဝင်ရဲ့ယာတူးကိုလူယူချင်တာလား
ဖျားသခင်ရဲ့လက်စားချေမှုကိုမကြောက်ဘူးလားငါကကောင်းကင်ပဲမြို့တော်ဝင်တက်တော်ရာကြောပါစေနေပယ်အားလုံးရဲ့အရင်းမြစ်ကပေါ်လာပြီးအရင်းမြစ်ကိုရတဲ့သူကပြိုင်ဘက်ကင်းတဲ့ပညာရှင်ဖြစ်လာလိမ့်မယ်ဖခင်မျိုးတစ်မျိုးတည်းကကျွန်တော်အတွက်မလောက်ဘူးကျွန်တော်နယ်ပယ်အားလုံးရဲ့ကောင်းကင်ကိုစန့်ကျင်တဲ့တူးရဲသောကလေးဖြစ်ခြင်းနဲ့ကျွန်တော်တည်ဆုံးကြောင်းတည်င်းနဲ့အောက်ခြေနယ်ပယ်ရဲ့အရင်းမြစ်ကိုလိုချင်တယ်။ဒါကျွန်တော်တို့တိုက်ကြီးရဲ့အရင်းမြစ်ပဲသူကကျွန်တော်တို့ကိုဒီနယ်ပယ်ရဲ့ကောင်းကင်ကိုစန့်ကျင်တဲ့ကလေးတွေဖြစ်ဖို့ရွေးချယ်လိုက်ပြီးနယ်ပယ်ပေါင်းစုံအုပ်စိုးမှုမှာပါဝင်ကြမယ်။နယ်ပယ်ပေါင်းစုံအုပ်စိုးမှုလား။မင်းပဲသွားငါမင်းကိုရှာတွေ့မှာပါ။ဆရာဒီအရာကိုကြည်စမ်းအယံမဲ့ပြီးရုပ်ဆိုးလိုက်တာမျက်စိနောက်เสียရပဲမင်းရဲ့လက်မှုပညာကအယံကောင်းတာပဲငါ့ကိုဒါလေးလှပအောင်ပြုပြင်ပေးနိုင်မလားဒီအမိုက်ပိုင်းဆက်လားကျွန်တော်ကိုအရှက်ရစေတယ်ဒီကိုပေးလိုက်အမဲကအယံရုပ်ဆိုးတယ်အဖြူကမှတမ်းမြင့်တာအဲ့ဒါကပိုကြည့်ကောင်းမသွားဘူးလားဆရာကျွန်တော်ရဲ့ဓာတ်ကအယံရုပ်ဆိုးတယ်ကျွန်တော်အဲ့ဒါကိုစွန့်ပစ်ချင်တယ်ဆရာကျွန်တော်ကိုလည်းလှပအောင်ပြုပြင်ပေးနိုင်မလားဆရာကျွန်တော်ဟာလည်းပါဆရာမင်းတို့ကဒီလိုအမိုက်တွေကိုအပြင်မှာယူသွားအောင်မလားမင်းတို့ငါ့ကိုအရှက်ရစေတယ်ဒါတွေအကုန်လုံးဒီကိုယူလာခဲ့ငါတခါတည်းပြင်ပေးလိုက်မယ်မင်းရဲ့တေခြင်းတရားကနီးကပ်လာပြီဆရာပေးတဲ့မြင့်မြတ်တဲ့လက်နက်နဲ့ဆိုရင်နယ်ပယ်ပေါင်းစုံအုပ်စိုးမှုကိုဘသူကဂရုစိုက်မှာလဲလာသမျှလူကိုငါတို့ချေမုန်းပစ်မယ်သူ့ကိုကြည်စမ်းတစ်ချိန်ကပညာရှင်အခုတော့သူ့အရေးချင်းကအောက်ခြေအဆင့်ပဲအကိုစိတ်မပြတ်ပါနဲ့ကျွန်တော်ဆရာကကဘာကြီးကကြီးမားတဲ့အပြောင်းအလဲနဲ့ကြုံရတော့မယ်လို့ပြောတယ်မတေမျိုးနယ်မြေကနေပယ်အားလုံးရဲ့အရင်းမြစ်ပေါ်လာလိမ့်မယ်လို့ဟောကိန်းထုတ်ထားတယ်အဲ့ဒီအချိန်ကျရင်အညံ့ဆုံးအရေးချင်းရှိတဲ့သူတွေတောင်ကောင်းကင်ကိုတလန်းနဲ့တက်လန်းဖို့အခွင့်အရေးရလိမ့်မယ်အကိုတကယ်လုံနိုင်ပါတယ်ကျွန်တော်တို့အခုပမာလဲဒီတင်မောရဲ့အတန်လုံးတဲ့စနစ်ကအယံမကောင်းဘူးဘာလို့အောက်မှာဒီလောက်ဆူညံနေတာလဲဆရာအောက်မှာတိုက်ကြီးရဲ့စင်ကြီးဖုံးမှာရှိတဲ့မြို့ငယ်လေးတစ်ခုပါလူတွေစုဝေးပြီးစုညံနေကြပုံပဲစင်ကြီးကြရအောင်ဘလို့ပဲဖြစ်ဖြစ်ငါဗိုက်စာနေပြီးစားတောက်ဆိုင်တစ်ဆိုင်ရှာပြီးစားကြမယ်တတိထားပါသူတို့ရဲ့အမိုးကိုမဖြက်စီးမိစေနဲ့နားလဲပါတယ်တိတ်တိတ်လေးဆင်းမယ်မနှောက်ယှက်နဲ့မြစ်ရဲ့အရှိတ်မှာနှစ်30ရှိပြီးမနှောက်ယှက်နဲ့အော်ဒီခမ်းမကတိတ်ပြီးမခိုင်ဘူးပဲမဟုတ်လားကျွန်တော်မင်းတို့အစည်းအဝေးကိုအနှောက်ယှက်ပေးမိလိုက်တာလားမင်းတို့ဆက်လုပ်ကြပါကျွန်တော်ကိုဂယုမစိုက်ပါနဲ့ကျွန်တော်ဒီတိုင်းဖြတ်သွားတာအဝိလဲခန်းလေးလိုချင်လို့ပြီးတော့ဘဲစားတောက်ဆိုင်မှာအစားအစာကောင်းလဲမင်းမလို့ဆက်ဆရာကဘာတူလဲစိတ်ပူစရာမလိုတဲ့ခီးသွားတယောက်ပါဟဲ့ဟိုမှာမင်းကမြည့်ရဲ့အရှိတ်နဲ့အနောက်ဘက်မှာဘာတွေအော်နေတာလဲဘယ်မြင့်မှာပိုကောင်းလဲမေးနေတာလားဘလို့လုပ်ပြီးကျွန်တော်ကိုအဆက်ခွဲရဲတာလဲကျွန်တော်ကမိသားစုကပါဂျူနီယာကဆရာအားလုံးကိုနှုတ်ဆက်ပါတယ်ဒူးမထောက်ပါနဲ့ကျွန်တော်ဒါမျိုးတွေမကြိုက်ဘူးမင်းတို့စိစက်ကြောင်းလမ်းချက်ကိုဖျက်သိမ်းတာပြောနေတာပဲကြားလိုက်တယ်အဲ့ဒါကတကယ်ပဲကြီးကျယ်တဲ့ကိစ္စလားကဘာပြတ်တော့မလို့ဘာလို့អော်နေကြတာလဲမင်းတို့အားလုံးငါ့ကိုအထင်သေးကြတာမင်းတို့ကိုအပြစ်မတင်တဲ့ဆရာကျွန်တော်ကိုကူညီပါရဲတန်းငါရဲ့တပည့်ကိုနှောက်ယှက်ရဲတာဘာတူလဲဒီအနံ့ကအယမ်းပြင်းတဲ့လူထုကျင့်ဝတ်လေးပါလေးတော့ရှိပါဒါမင်းရဲ့နောက်ဆုံးလက်နက်လားအမဲရောင်မိခိုးတွေမှုတ်ထုတ်နေတဲ့အဖိုးအိုလားသတင်းပေါက်ဖွင့်ပြီးလေဝင်လေထွက်လှုပ်ပေးလိုက်ဆရာကမင်းကိုမျက်စိနောက်တယ်ပျောက်သွားစမ်းအဲ့ဒါပဲလားပျောက်သွားပြီလားဒီမြင့်မြတ်တဲ့စွမ်းရည်တွေကတဖြည်းဖြည်းနဲ့အသုံးမဝင်တော့ဘူးဆရာမဖြစ်နိုင်ဘူးကောင်မလေးဒီနားမှာနာမည်ကြီးတဲ့အစားအစာတွေရှိလားဆရာကိုဖြေချပါတယ်မြို့ရဲ့အရှိတ်ဘက်မှာရှိတဲ့မျော်စင်ကအရန်နာမည်ကြီးပါတယ်သူတို့ရဲ့ roasted fiery cloud sparrow ကမစားမဖြစ်ပါကောင်းပြီခဏနေရင်စမ်းကြည့်ကြမယ်မဖြစ်နိုင်ဘူးငါမင်းတို့အားလုံးကိုတတ်မယ်အကိုကိုမထိခိုက်နဲ့ဒါက boundless fire ပလဲပဲပောက်ကွဲပြီးသွားပြီအဲ့ဒါ boundless မီးပဲဒီပလဲကအရန်တောက်ပတာပဲမစိုးဘူးအန်ဒီကဒါကိုညဘက်မှာလာရောင်ပူလဲလို့သုံးလို့ရတယ်အဲ့ဒါအခြားလောကမီးပဲအော်အခြားလောကမီးလားကောင်းလိုက်တာဒါကိုမီးဖို့ချောင်ယူသွားအခြားလောကမီးနဲ့กินထားတဲ့ကြက်သားကအရေခုန်ပိုးလို့ပြောကြတယ်ဟာရဲတန်းသူကအထက်နယ်ပယ်ကမတေမျိုးတယောက်ပဲငါရဲ့ရှေးဟောင်းမျိုးရဲ့အပိုင်းစတွေကိုထိရဲတာဘာတူလဲအရင်မြင့်မီးပလဲကိုပေးအပ်ပါငါကရွေးချယ်ခံရတဲ့သူပဲမင်းတို့အားလုံးသိရမယ်
အော်ဒီတခါတော့ဒီအစားအစာကိုမစားရတော့ဘူးနဲ့တူတယ်ငါသွားလျာတိုင်းမှာဘာလို့ရင်ကောင်းတွေကအမြဲတမ်းဆူညံနေရတာလဲကျွန်တော်ခုနကသတိထားနေတဲ့တာမဟုတ်ဘူးလားကြည့်ရှုသူတွေအများကြီးကိုဆွဲဆောင်မိပြီဆရာခွင့်လွတ်ပါဒီတပည့်ချက်ချင်းတန့်စင်ပေးပါမယ်အောက်ခြေနယ်ပယ်ကတာမန်ပရွက်စိတ်တွေကယထာကိုတားရဲတဲ့တပ်ဖွဲ့ကိုဖွဲ့ပါဆရာကဒီမြင့်မြတ်တဲ့ဓာတ်ကိုငါ့ကိုပေးအပ်ခဲ့တာဒီနေ့မင်းတို့ရဲ့သွေးနဲ့ငါအဲ့ဒါကိုစက္ကပ်မယ်အော်ဒီဒါကအမြင့်မြတ်ဆုံးတန်တရားဖြစ်ဖွယ်အရာဝတ္ထုပဲမဟုတ်ဘူးပြေတတိထားပါအမြင့်ကနေပြုတ်ကျလာတဲ့ပစ္စည်းတွေကအန္တရာယ်ရှိတယ်ကျေးဇူးတင်ပါတယ်ဆရာမဖြစ်နိုင်ဘူးဒီကံကြမ္မာကမှားနေတယ်ငါကကံကြမ္မာရဲ့ကလေးပဲငါမှာလက်စွပ်ရှိတယ်ငါမှာအခြားလောကမီးရှိတယ်ငါမှာအားကောင်းတဲ့နောက်ခံရှိတယ်ကံကြမ္မာရဲ့ကလေးလားကလေးအိမ်မက်မမက်ပါနဲ့ဒီခြံဝင်းထဲမှာအားပါဆုံးစားတဲ့သူကပဲဆက်လိုက်ပဲဆရာတပည့်ကဆရာကိုမပျက်စီးစေခဲ့ပါဘူးရန်သူတွေကိုတန့်စင်ပြီးပြီပြောရအောင်မယ်ခုနကဓာကအဆင်ပြေရဲ့လားငါဒီအတိုင်းပဲလှုပ်လိုက်တာဆရာကဒီအတိုင်းပဲလှုပ်လိုက်တာဒါပေမဲ့သူကအမြင့်မြတ်ဆုံးတန်တရားဖြစ်ဖွယ်အရာဝတ္ထုဖြစ်နေတယ်အမြင့်မြတ်ဆုံးတန်တရားဖြစ်ဖွယ်အရာဝတ္ထုလားအဲ့ဒါဘာလဲဒီဓာကနည်းနည်းထိုင်းနေလို့ငါနည်းနည်းတွေးပေးလိုက်တာပါဆရာရဲ့တန်တရားကကောင်းကင်ကိုရောက်တယ်ဒီတပည့်ကအရေးချင်းမရှိလို့ဆရာရဲ့နဲ့နဲတဲ့အတိတ်ပဲကိုနားမလည်ခဲ့မိဘူးမင်းခုနကပြောတဲ့နယ်ပယ်အားလုံးရဲ့အရင်းမြစ်ဆိုတာဒါကိုဆိုလိုတာလားမင်းငါရဲ့စစ်မှန်တဲ့အနှစ်သာရကိုမြင်နိုင်တယ်ဘာလို့ငါအဲ့ဒါကိုမြင်ချင်ရမှာလဲဒီအရာကစားလို့ရလားလို့မေးတာပါပျော့ပြောင်းတဲ့ကိတ်မုတ်လိုပဲအရသာမရှိဘူးမယုံနိုင်စရာပဲဒီမှာဒါမင်းဟာပဲမင်းရဲ့ဓာကပြိုးထောင်ဖို့လိုသေးတယ်ဒီဝိညာဉ်စပါရောက်ကကောင်းတယ်တကယ်တော့အခြားလောကမီးနဲ့กินလိုက်ရင်အရသာပိုကောင်းတယ်အယောင်းဆိုင်ရှင်နောက်ထပ်2ခုလောက်ပေးပါကျွန်တော်ခွေးအတွက်အိမ်ပြန်ယူသွားမလို့ဒါကိုစားလိုက်ဒါပေမဲ့ငါ့ကိုမစားနဲ့ကဲကျွန်တော်တို့စားပြီးတော့ရှိုးလဲပြီးမင်းလုပ်ခဲ့တာကောင်းတယ်ဒီမှာမင်းအတွက်နှလုံးတည်ငြိမ်စေတဲ့စေးတပလင်းရှိတယ်မင်းရဲ့အဖိုးစီပြန်ယူသွားပြီးအနားယူခိုင်းလိုက်သူခုနကတော်တော်ကြောက်နေပုံပဲဆရာရဲ့ယတနာအတွက်အများကြီးကျေးဇူးတင်ပါတယ်ငါခီးဆက်ရအောင်မယ်ထွက်သွားတော့မလို့လားမင်းစုစည်းနေတာလားဆရာဒီတပည့်စိတ်ထဲမှာရှိပါတယ်အဲ့ဒါကျွန်တော်ရဲ့မွေးရက်မြည်နဲ့ကျွန်တော်အတိတ်တွေကိုမြုပ်နှံထားတဲ့နေရာပါမင်းအပြင်ထွက်လာပြီဆိုတော့အဲ့ဒီအရင်ကရန်ညိုးတွေအကုန်လုံးကိုဖြည့်ရှင်းပြီးအတိတ်ကိုဆွန့်လွတ်ရမယ့်အချိန်ပဲအမြင့်မြတ်ဆုံးအယိုးလားအမြင့်မြတ်ဆုံးအယိုးဆိုတာမရှိဘူးအဲ့ဒါကခုနကဝိညာဉ်chấtသားအယိုးတွေလောက်တောင်မမဘူးနားလဲပါတယ်တပည့်ဒီတစ်ချက်နဲ့ငါရဲ့အတိတ်ကိုငါဖျက်တောက်မယ်အင်းတင်မောကိုတိုက်ကြီးစီဥတီပါမွေးရက်မြေကိုတွားကြည့်ကြမယ်သူတို့မှာငကားသားတစ်မျိုးရှိတယ်လို့ကြားတယ်ဆရာအဲ့ဒါငကားစွမ်းအားပါအစားအစာမဟုတ်ပါဘူးငကားနဲ့တူရင်စားလို့ရတာပဲစကားပြောတာတော်လောက်ပြီးတွားကြမယ်အချိန်ကြာလာရင်မြင်ကွင်းတွေကအကုန်တူတူပဲမင်းမခောက်ဆွဲကြံသေးလားဆရာကျေးဇူးပြုပြီးဆရာကပြောတယ်မြင်ကွင်းတွေအကုန်တူတူပဲနယ်ပယ်ပေါင်းစုံရဲ့တက်ချင်းကြချင်းတွေကသူ့မျက်လုံးထဲမှာတာမန်ပါပဲလားအဲ့ဒီရွှေရောင်ငါးကြီးကိုကြည်စမ်းအရန်ထူးကြပုံပဲငါတို့ခြံအတွက်အနှဲငယ်လောက်ရယူတင်တယ်ကျွန်တော်တို့ကိုကယ်တင်တဲ့အတွက်ဆရာကိုကျေးဇူးတင်ပါတယ်အိမ်ကြီးကိုပြင်ဆင်ထားပြီးပြီဆရာကျွန်တော်နောက်ကိုလိုက်ခဲ့ပါโอเคပါအိမ်လက်ခကိုမိဝိညာဉ်ပုံဆောင်ခဲတွေနဲ့ပေးလိုက်ပါကျေးဇူးပြုပြီးစစ်ဆေးပါဟုတ်ကဲ့ဆရာအိမ်မှာချက်တဲ့အစားအစာဘာလို့မိုးကြိုးတွေဒီလောက်ရွာနေတာလဲလူတယောက်စိတ်အေးအေးနဲ့မစားနိုင်ဘူးလားဆရာစားအစာတစ်ခုကကျွန်တော်ကိုမသေးမျိုးဖြစ်အောင်ကူညီပေးခဲ့တယ်ဆရာရဲ့လက်တစ်ချက်လှုပ်ရှားမှုကကျွန်တော်ကိုကပ်ပေးကနေကယ်တင်ခဲ့တယ်ငါရဲ့အမိတ်လူတွေကိုအကုန်လုံးကိုတုတ်တင်ပစ်လိုက်ဒူးထောက်ငါရဲ့တပည့်ဖြစ်ရမယ်ငါမင်းကိုလက်စားချေဖို့စွမ်းအားပေးမယ်ဆရာငါရဲ့အမြင့်မြတ်ဆုံးအယိုးထဲမှာခံစားနေရတယ်မြင်မြန်သွားမြင်မြန်ပြန်လာခဲ့ညစာကိုမလွတ်စေနဲ့စိတ်မပူပါနဲ့ဆရာမင်းတို့လိုအစင်းမြင့်ပညာရှင်တွေကငါအတွက်အာဟာရတသက်ပဲဒီနေ့ငါကောင်းကင်ကိုစားလှုပ်ဆောင်မယ်အမြင့်မြတ်ဆုံးအယိုးကောင်းကင်ကိုပူဇော်တဲ့အဆောင်ကဘာရဲ့ကံကြမ္မာအဲ့ဓာတွေအကုန်လုံးကအခုငါဟာတွေဖြစ်သွားပြီရဲတန်းဒီကဘာမှာငါကိုဘယ်သူရှင်းနိုင်မလဲနဂါးစွမ်းအားသူ့ကိုတတ်မဟုတ်ဘူးငါရဲ့ကံကြမ္မာငါရဲ့အမြင့်မြတ်ဆုံးအယိုးကဒီမှာပဲရှိသေးတယ်မင်းငါကိုမတတ်နိုင်ဘူးဆရာကစိတ်မပျော်မရွှင်ဖြစ်နေပြီးတော့မင်းတို့ကနေပယ်ပေါင်းစုံရဲ့အခွင့်အရေးကိုလိုချင်သေးတာလားဆရာကျေးဇူးပြုပြီးဒေါသကိုလျှော့ပါဒီဂျူနီယာကသူ့အမားကိုသိပါတယ်ကျေးဇူးပြုပြီးနတ်သမီးကိုပေးပို့ခိုင်းပါ
ပြန်သွား Master, it's them. ဆရာ Your သူတို့ hatred ပါ is not worth mentioning. မင်းတို့ရဲ့ရန်ညိုးကပြောစရာတော့မလိုဘူးကျွန်တော်တို့ကဘာကအဆုံးသတ်တော့မှလားဆရာကဒါတွေအကုန်လုံးကိုကြိုးမြင်နေတာအော်အရန်ပင်မန်းနဲ့ခီးပဲအရန်တုံခါတာပဲဒီတိုက်ကြီးကစီကားပုံပဲဒါပေမဲ့ငါတို့မွေးရမြေလောက်တော့မကောင်းဘူးကောင်းကင်မှာပါလဲ Master ငါ foresaw အု all ပ် of this. စုလားအရန်ဖုန်ထူတာပဲငါရဲ့အစ်စ်လန်းထားတဲ့ဆောင်တွေအကုန်လုံးညစ် Ouch, ပတ် what ကုန် be right? ပြီ So be. This otherworldly flame content looks ဆရာ likely, ကျေး but it's ဇူး not ပြု based on ပြီး town. အရင်အနားယူပါဒီဖုန်တွေအနှဲငယ်ကို What's that in the sky? A flock of birds? ကျွန်တော်တပည့်က This isချက် like ချင်းတန့်စင် Master, ပေး please မယ် rest first. This is us. Okay ကျေးဇူးတင်ပါတ Your ယ် disciple တ will ကားနာ clean it မှာ up တ right မျက် away. စိရှိ Alright, တယ် Thanks for your လွန် trouble. ကျူးမလုပ်ပါနဲ့ There's a broom by the ပြ door. ရွက်စိတ်ထွက်သွားစမ်း Don't overdo it. ဆရာပြန်လာတဲ့နေ့မှာလမ်းကိုတားရဲတာလားတေချင်းတရားကတောင်ဒါ And အတွက်လုံလောက်မှာမ get ဟုတ်ဘူး lost. How dare you block Di the way on nebega Master's nga return hapit day? wabi. Even death won't atone မ for င်းသိ this. ချင်နေတာလို့ realm is ငါထင်တယ် already ဆရာက mine. မင်းကိုမျက် I စိ think နောက် you're တယ် courting death. ကောင်းတာ Master ကို finds သိ you an လား eyesore. ထွက် Know what's သွား good for you? ဘ Get လို့လုပ် lost. ရဲတာ How လဲ dare you? တေ Die. ဆန်း Dust ဖုန်တန်း sweeping စင် art. တဲ့အမှုပညာ Wind တွေက sweeping တိမ်တွေကို clouds. တန်းစင်တယ်နည်းနည်းစိတ်ဝင်စားဖို့ကောင်းတယ် A ဒါ bit ပေမဲ့မင်း interesting, တို့ရဲ့အစွ but မ်း this က is ဒီ as လောက်ပဲ far တစ် as ဖွဲ့ you အားလုံး go. တိုက်ခိုက် All ဆ forces ရာရဲ့ငြိမ်းချမ်း attack. ရေးအတွက်ကော For င်းကင်ကိုယ် Master's တိုင်ဖြစ် peace နေ and ရင်တော့ quiet, ငါအပေါက် even ဖြ if စ် it's အောင် heaven တန်းစင် itself, ခြင်းပဲ I'll sweep a အ hole န်ဒီ through အိ it. မ်မှာလားငါတို့ပြန်လာပြီ Auntie Zong, အော် are ဆ you ရာ home? နောက်ဆုံး We're တော့ပြန် back. လာ Oh, ပြီ sir, you're finally ကျွန်တော် back. မနေ့ I က just ဝက်ဝယ် butchered ပေး a လိုက် pig တာဝက်သား yesterday. ပြုတ်လို့မလို့ I was about to make အန် pork ဒီတယောက် stew. တည်းပဲ Only Nancy ငါ့ truly ကို cares တ for က me. ယ် Quick, ဂ quick, ရု I'm စိုက်တာ starving. မြန်မြန်ငါဘိုက်စာလွန်းလို့အပြင်မှာဘာလို့ဒီလောက်ဆူ Why is ညံ it so နေ noisy ရလဲ outside? The construction crew ဆောက် has လုပ် no ရေး sense အ of ဖွဲ့က timing. အချိန်ကို Sir နား just မ got လဲကြ home ဘူးလား and hasn't even had a ဆ warm ရာ meal အိမ် yet, ပြန် so ရောက် I'll တာ go နှွေးထွေး check. တဲ့အစားအစာတော့မရသေးဘူးကျွန်တော်သွား Master. ကြည့်လိုက်မယ် Your disciple is ဆရာတ incompetent. ပည့်ကအရေးချင်းမရှိဘူး All of you, မင်းတို့အား shut လုံးပါ up. စက်ပိတ်ထားဒီဒါဘလို့စွမ်းအားမျိုးလဲ This? What kind of ကျွ power န် is တော် this? က I'm ဟို a ဘက် good အိမ်က next ဟင်းချက် Says သမား you're ပါ being ဆ too ရာ loud. က Can't မင်း you တို့ hear အ me? ရန်ဆူညံနေတယ်လို့ပြောတယ်မင်းတို့မကြဘူးလားဟင်းအရသာရှိလိုက်တာဒီအရသာပဲ Delicious. မယုံနိုင် This စရာ is ပဲ the မင်း taste. ခုနကတန်းစင်ရတာပင်ပန်းနေ You must မှာ be ပဲ tired from ကို cleaning ကိုကို earlier. ပြန်ဖြည့် Eat တင် more ဖို့ meat to အသား replenish ပူ yourself. စား Thank ပါ you, Master, for your concern. ဆရာရဲ့ဂရုစိုက်မှုအတွက်ကျေး It's ဇူးတင် still a ပါတ bit ယ် noisy outside. အ Xiao ပြင်မှာ Xiao, နည်း Wen နည်း Xia, ဆူညံနေ Yes, တော့မယ် Master. didn't you two learn a new tune? လာကြတီးလုံးအစ်စ်တင်ထားတာမဟုတ် Play ဘူး something လား to liven things up. လှုပ်ရှားမှုရှိ Let's အောင် make our meal more အခု festive. ပြီးပါငါ Yes, တို့ရဲ့အ Master. စားအစာကိုပိုပွဲလန့်သပင်ဖြစ်အောင်လုပ်ကြမယ်ဟုတ်ကဲ့ဆရာဆရာကဂီတကိုနားထောင်ချင်တာဒါဆိုမင်းတို့ရဲ့ Master wants to အော် hear တန်တွေ music. နဲ့ပဲ Then ဒီ let အ your စားအစာ screams အတွက် be the နောက်ခံတီး accompaniment လုံး for လုပ် this ပေးလိုက် meal. မယ်အာတပ်ပြင်းချတန်မြောက်ဘက်အမောင်ထုထဲမှာငါးတကောင် In ရှိ the တယ် northern သူ့နာ darkness မည် there is က a fish, ကွန် and its name is ကွန် Ku. က The လေ Ku ချောင်းရှင်းတန် transforms into ငှ a က်တကောင် bird, ဖြစ်သွား and its တယ် name သူ့ is နာမည်က Pain. ပန်းမစိုးဘူးမစိုးဘူးဒီတချင်းက Not အ bad, ရန် not ဖန် bad. လာတယ် This tune is played အ with ရန် such ကောင်း grandeur. အောင်ဖတ် Wen တယ် Xian also ဒါ reads က so well. ငါတို့အစားအစာအတွက်ရှိတဲ့ Now this is the kind of လူ atmosphere we should have for a သူ meal. တို့ပဲရောက်သွားလဲငါကိုနှုတ်ဆက်ဖို့ဘာလို့ဒီမှာ Where မ are ရှိ Xiaobai တာ and လဲ Xiaohei? Why aren't they here to အော် greet မ me? င်းဘာလို့ဒီလောက်ပိန်သွားတာလဲ Oh, my Xiaobai, how မ did you င်း get ရဲ့ so အ thin? မွေးတွေ Your fur တော့ isn't မ even တောက် shiny ပါ anymore. တော့ဘူးလာခဲ့ပါဇက်ဟာငါအသားတစ်ပိုင်းပဲကျွေးတာပါ Come မြေ on, ခွေး open တ your ကောင် mouth. I'm just ကို feeding it a piece of အ meat. စားကျွေးရုံနဲ့ဘလို့လုပ်ပြီးထွက်ပြေးသွားရတာလဲမင်းသူ့ကိုကြောက်အောင်လှုပ်လိုက်တာ Xiaobai, ဖြစ်ရ listen to me. မယ် Go သူ့ find a green ကို apple ရှာ and eat it. ပြီး If you don't ငါ find စီ pork, ချက် you'll ချင်း never eat ပြန် that. ခေါ်လာခဲ့နေမဝင်ခင်မရှာတွေ့ရင်ဒီညမင်းတို့ညစာမစားရဘူးမင်းကငါစီမှာအစာ You'll be တောင်း begging ရ me for လိမ့် food. မယ်ဒီအမဲရောင်ခွေအဲ့ဒါရှေးခေတ်ကောင်းကင်ကိုဝါမြူတဲ့မိစ္ဆာခွေပဲမြ мян အကြီး It's အ like ကဲ dog. ရဲ့ It's စွ an မ်း ancient အား fight going ကို to my ခေါ် helmet. ပါ Quickly, some electricians on idol. မင်းတရိษံ You'll be ငါရှိမှ smoking ဒူး uniform မ needs. ထောက်ဘူးလားအော်မင်းတကယ်ရှာတွေ့သွားတာပဲမင်းတကယ်ကောင်းတဲ့ခွေပဲဘလောက်ကောင်းတဲ့နှာခေါင်း Nose, လဲမင်း where ပဲ did you ကို run ပြီး off သွားတာ to? လေ You're all မ dusty. င်းဖုံတွေအကုန် Don't ပေး run နေတာ around ပဲ anymore, နောက်ထပ်မ okay? ပြေးပါနဲ့တော့ The ဟုတ်ပြီ outside လား world is dangerous. အပြင် Home လော is ကက safer. အန္တရာယ်ရှိ Master, တယ် you call that place အိမ်ကပို dangerous, လုံခြုံတယ် where a single roar ဆရာ shattered a အဲ့ဒီ brand နေရာ immortal? ကိုအန္တရာယ်ရှိတယ်လို့ခေါ်တာလားတစ်ချက်ဟောက်ယုံနဲ့မသေးမျိုးကြီးတစ်ယောက်ကိုဖျက်ဆီးပစ်တဲ့နေရာကိုအကြီးကဲဒီလက်ဖက်ရည်က Boss, ကောင်းတယ် this tea is အဲ့ဒီဘက် good. မှာ It's just အ too ရန်ဆူညံ noisy နေ over တာပဲ there. ဒီနေ့ခေတ်လူငယ်တွေက Young အမြဲ people တမ်း these တိုက်ခိုက် days, ပြီးတက် always ဖြတ်နေကြ fighting and တာ killing. အဲ့ဒီ The နင်း one ချီ being ခံနေ stomped ရ on, တဲ့သူ that's အဲ့ဒီ Wang အမိုက် Yu. ပဲတ The နာစ Wang ရာကောင်း family's လေး trash. သူ့မျက်လုံးတွေ Poor ကတော့ guy. ကြည်လင်တယ်အရန်ဆိုတာကသူမားတဲ့လမ်းကြောင်းပေါ် His ရောက်နေ eyes တာ are တိုက် sharp, ခိုက်တာက though. အားနဲ့မ Too ဟုတ် bad ဘူး he's on the wrong မင်း path. ရဲ့အုံ
နောက်ကို Fighting သုံး isn't ရ about မှာ brute force. You need to Eddie use your Lu- brain. သူ That ပြောတာမှန် person, တယ်အဲ့ဒီတစ် he's ပင် right. ခုနကငါမြင်အောင်နေတာလား That tree just now. Was I seeing things?